Hello,အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော် Animation Path အကြောင်းနဲ့ Vegetation Tool အကြောင်းကိုနှစ်ခုတွဲပြီးတော့သွားမယ် Animation Path ကဘာအတွက်လဲဆိုရင်ကျွန်တော်လူတွေ characters တွေ vehicles တွေနဲ့ပြီးရင် animal တွေရဲ့ပတ်လမ်းကြောင်းပေါ့နော်သူတို့သွားပြီးတော့လှုပ်ရှားပြီးတော့လမ်းလျှောက်မယ်နော်အဲ့ဒါမျိုးကားရေးဆိုရင်လည်းမောင်းမယ်ဟိုမောင်းဒီမောင်းအဲ့ဒါမျိုးတွေလုပ်လို့ရမယ်နောက်တစ်ခုက Vegetation Tool ပေါ့နော် Vegetation Tool ကကြတော့အပင်တွေပေါက်မယ်နော် brush နဲ့ပို့ပြီးအပင်ပေါက်တာမျိုးတွေနောက် fail လုပ်လိုက်တာမျိုးတွေနောက်ပတ်လမ်းကြောင်းပေးပြီးတော့အပင်တွေကိုတညီတညာတွားပြီးစိုက်တဲ့ပုံစံမျိုးတွေအဲ့ဒါတွေအကုန်လုံးကိုကျွန်တော်တို့ဒီနေ့ပြောသွားမယ်ဆိုတော့ပထမအောင်ဆုံးအပင်character ပတ်လမ်းကြောင်းကိုတွားရအောင်နော်ဆို animation path မှာကြတော့ကျွန်တော်တို့ကဒီ character ရှိမယ် vehicle ရှိမယ်နောက် animal ရှိမယ်အဲ့သုံးမျိုးကိုကျွန်တော်တို့ပတ်လမ်းကြောင်းလေးပေးပြီးတော့တွားတဲ့အနေထားဆိုတော့စရအောင်ပတ်လမ်းကြောင်းပေးပြီးတော့တွားတဲ့အခါမှာကျွန်တော်နီးရနှစ်နည်းရှိတယ်ဒီကနေကျွန်တော်တွားပြီးတော့ character ကိုရွေးမယ် character ကိုရွေးလိုက်ပြီးဆိုတော့ ਨੇ ဒီဘက်မှာဒီ asset pan နဲ့ auto ကျလာလိမ့်မယ် okay ဆိုတော့နောက်တစ်ခုပြီးပြီဆိုရင်သူက character ဆိုတဲ့ဟာလေးကိုတန်းရောက်သွားမယ် alright ဒါရောက်သွားပြီဆိုတော့ ਨੇ ကျွန်တော်တို့ကဒီပတ်လမ်းကြောင်းကိုလောက်ရခြင်းရဲ့အရွယ်ချက်ကလူတွေလမ်းလျှောက်တယ်ပေါ့နော်လမ်းလျှောက်တယ်အဲ့လိုမျိုးပုံစံသွားချင်တာအဲ့အတွက်ကျွန်တော်တို့ဒီအခုပြထားတဲ့ still တွေ 2D တွေကိုကျွန်တော်တို့မထည့်တော့နော်အများသောအားဖြင့်မထည့်ဘူးအဲ့ဟိုလမ်းလျှောက်နေတဲ့ဟာတွေနောက်လှုပ်နေတဲ့ဟာတွေပဲအများစုထည့်လို့ရှိရပေါ့နော်အဲ့တော့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဒီပုံမှန်ကြလာတဲ့ထဲမှာကျွန်တော် dynamic only ဆိုတာကိုနှိပ်လိုက်တာ ਨੇ သူဒီ dynamic model တွေပေါ့နော်လှုပ်နေတဲ့ model တွေပဲကျွန်တော်တို့ဒီမှာတည်တတ်မြင်ရလိမ့်မယ်အဲ့ဒါမျိုးဆိုရင်ပို့ပြီးရွေးချယ်ရတာပိုကောင်းတယ်ဒါဆိုရင်ကျွန်တော်ဒီမှာပတ်လမ်းကြောင်း character ကိုရွေးလိုက်တယ်ရွေးပြီးဆိုတော့ ਨੇ ဒီမှာကိုဒီလမ်းကြောင်းထဲမှာလမ်းလျှောက်မယ်ဆိုတော့အဲ့လူတွေပါစင်တဲ့လူတွေကျွန်တော်တို့အမှန်လိုက်ချစ်ပေးအောင်မယ်ဟုတ်ပြီနော်ဒီဟာဒီကိုက download မလုပ်ရသေးတဲ့လူတွေဆိုရင်သူတို့ဒီ download အရင်လုပ်လိမ့်မယ်ပြီးတော့မှဒီလိုအမှန်ချစ်လေးပေါ်မယ်အဲ့တော့အမှန်ချစ်ပေါ်မယ်ဆိုရင်ကျွန်တော်တို့ကအခုဆိုရင်လောလောဆယ်2ရောက်ပေါ့နော်ကျွန်တော် add လုပ်လိုက်ပြီးဆိုတော့ကျွန်တော်ဒီ asset panel ကိုပိတ်လို့ရတယ်အဲ့တော့ဒီမှာ click ချပေးလိုက်နောက်ထပ် click ချပေးလိုက်နောက်ထပ် click ချပေးလိုက်နောက်ထပ် click ချပေးလိုက် alright ဒီလိုမျိုးချပေးခြင်းအပြင်ကျွန်တော်တို့ပတ်လမ်းကြောင်းကိုတွားလို့ရတယ်အဲ့တော့ပတ်လမ်းကြောင်းကိုဒီ function ပေါ့နော်ဒီ character path function ကိုပြီးခြင်းနဲ့ဆိုရင်ဘာလုပ်လို့ရလဲဆိုတော့ right click နှိပ်လို့ရတယ်ဆိုတော့ right click နှိပ်လိုက်မယ်အဲ့တော့ဒီမှာပတ်လမ်းကြောင်းဆွဲပြီးသွားပြီဆိုရင်ကျွန်တော် right click နှိပ်ခြင်းနဲ့မနှိပ်ဘူးဆိုရင်ဒီနားကနေ done ဆိုပြီးတော့နော်ဒီမှာဆိုဘယ်လိုပါလဲဆိုရင် done ဆိုပြီးတော့ပါတယ်ဟုတ်ပြီနော်အဲ့တော့ done ဆိုတဲ့ဟာလေးကိုနှိပ်လိုက်တယ်ဆိုရင်ဒီ function ကြီးစီကနေလုံးဝထွက်သွားပြီဟုတ်ပြီနော်အဲ့ဒါပတ်လမ်းကြောင်းပထမဆွဲမယ်ဆိုရင်ဘယ်လိုအဆုံးတက်မလဲဆိုတာပြောတာ okay ဒုတိယတနည်းကပါလဲဆိုတော့ asset panel ကိုသွားပါပုံမှန် asset panel ကနေဒီလို click နှိပ်ပြီးဒီလိုချလိုက်မယ်ဆိုရင်တော့အဲ့လူဒီပုံမှန် individually စင်ထဲကိုရောက်မယ်သူ့မှာဘာပတ်လမ်းကြောင်းမှမပါ okay အဲ့ဒါမျိုးကိုကျွန်တော်တို့ဘယ်လိုလုပ်ရလဲဆိုရင်ဒီမှာပတ်လမ်းကြောင်း2ရှိရဟုတ်ပြီနော်ဟုတ်အရင်တော့ asset panel ကိုပြောတဲ့နောက်အပိုင်းမှာဒီဘိုင်းကိုကျွန်တော်မပြောခဲ့ဘူးအခုတော့ပြောပြီးပထမတစ်ခု model ကို select မှတ်ထားမယ်ပြီးပြီဆိုတာ ਨੇ ကျွန်တော်ဒီကိုတွားလိုက်မယ်ဟုတ်ပြီနော်အဲ့တော့ဒီမှာပတ်လမ်းကြောင်း2တွေပေါ်လာပြီအဲ့တော့ဒါလေးကိုနှိပ်လိုက်မယ်နှိပ်လိုက်ရင် selected ပေါ့နော် one selected အဲ့တော့ဒီကျွန်တော်တို့ပတ်လမ်းကြောင်းတစ်ခုမှာ character model ပေါ့နော် model ဘယ်နှခုထည့်လို့ရတယ်မျိုးစားမတူတဲ့ model တွေ18ရောက်ပေါ့နော် model 18ခုဒါမှမဟုတ် character 18ရောက်ထည့်လို့ရတယ်အဲ့အတွက်ကျွန်တော်တို့ဒီမှာ character select မှတ်တယ်ပြီးရင်ဒီဟာလေးကိုနှိပ်ပြီးတော့ပတ်လမ်းကြောင်းလေးကိုနှိပ်လိုက်တာ ਨੇ ဒီမှာကျွန်တော်တို့ multiple selection လုပ်လို့ရပြီဆိုတော့ဒီထဲကနေကျွန်တော်နောက်ထပ်သွားပြီးတော့သူ့ကိုလူတွေကိုထပ်ပြီးရွေးမယ်ဟုတ်ပြီနော်ဒီမှာဆိုရင် select မှတ်လိုက်တာ ਨੇ auto ဒီဘက်မှာလဲလာပြီးတော့ကိုမှတ်လိုက်တဲ့ဟာတွေကထပ်ပြီးတော့ပေါင်းထည့်လာပြီဟုတ်ပြီနော်နောက်တစ်ယောက်ထပ်ထည့်မယ် okay ဆိုတော့ပြီးရင်နောက်တစ်ယောက်ထပ်ထည့်မယ်အဲ့တော့ဒီမှာကျွန်တော်တို့ model က download မလုပ်ရသေးတယ်ဆိုရင်ဒီလိုအရင်ဦးဆုံးပထမဆုံး download လုပ်မယ် okay download လုပ်ပြီးဆိုမှကျွန်တော်တို့ကဒါကို select မှတ်လို့ရမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့လူအမျိုးအစားမတူတာ18ယောက်ထိထည့်လို့ရတယ်လောလောဆယ်တော့4ယောက်နဲ့တွားလိုက်မယ် okay ဒါမျိုးရပြီဆိုတော့ ਨੇ ကျွန်တော်ဒါကိုပိတ်လိုက်မယ်ပိတ်ပြီဆိုရင်ကျွန်တော်ဒီဘက်မှာနော် mouse မှာ cursor လေးမှာ circle ပုံစံလေးပြထားတယ် okay အဲ့ဒါဆိုရင်ကျွန်တော်တို့အဲ့ circle ဒီစောစောကကျွန်တော်တို့လုပ်လိုက်တဲ့ function က active ဖြစ်နေသေးတယ်ဆိုတဲ့သဘောပဲ
ဟုတ်ပြီနော် so ကိုလိုချင်တဲ့ပတ်လမ်းကြောင်းကိုဆွဲပြီးပြီဆိုရင်ဒီ function ကို finish ပေါ့နော်ဒါမှမဟုတ်ရင် exit လုပ်ချင်တယ်ဆိုရင် right click တစ်ချက်နှိပ်မယ်တစ်ချက်နှိပ်ပြီးဆိုရင်နောက်တစ်ချက်ထပ်နှိပ်ဖို့လိုအပ်မယ်ဟုတ်ပြီနော်အဲ့ဒါမှမဟုတ်ရင်လည်းဒီကနေ done ဆိုပြီးနှိပ်လိုက်မယ်ဟုတ်ပြီ so ဒါကမတူညီတဲ့ပုံစံနှစ်မျိုးနဲ့ကိုရဲ့ scene တွေကို character path တွေကိုလာပြီး character animation path ကိုလာထည့်လိုက်တဲ့သဘောဟုတ်ပြီဒါကပထမအဦးဆုံးဆွဲနေပြီးရင်ပတ်လန်းချောင်းကိုပြင်ရအောင်နော်အဲ့တော့သူ့ရဲ့ parameters တွေကိုမတွားခင်မှာပတ်လန်းချောင်းဘယ်လိုပြင်မလဲဆိုတဲ့အကြောင်းပြောမယ်နော်အဲ့တော့ edit path အဲ့တော့ပတ်လန်းချောင်းပြင်တာလည်းနှစ်မျိုးရှိတယ်အဲ့တော့အရင်ဆုံး select မှတ်မယ်ဟုတ်ပြီနော် select မှတ်မယ်ပြီးရင် double click နှိပ်လိုက်တာနဲ့သူ့ရဲ့ edit mode ထဲကိုဝင်သွားတယ်လို့ဟုတ်ပြီနော်အဲ့ဆိုဒီမှာ edit mode ထဲကိုဝင်သွားရတဲ့ကိုက point လေးတွေပုံမှာတွားပြီးတော့ mouse ကိုတင်လိုက်ရင်အပြာရောင်ပြမယ်အဲ့အပြာရောင်လေးကိုကျွန်တော် drag ဆွဲပြီးတော့လိုအပ်တဲ့ point လေးတွေကိုတွားပြီးတော့ပြန်ပြင်လို့ရတယ်ဟုတ်ပြီနော်ဟုတ်ပြီဒါကပထမ edit ဝင်နေနောက်တစ်နည်းကပါလဲဆိုတော့ select မှတ်မယ် double click မနှိပ်တော့ပဲねဘာဖြစ်လို့လဲဆိုဒီကနေ edit ဆိုပြီးတွားလိုက်မယ် so edit နှိပ်လိုက်တာနဲ့လေစောစောက stage double click နှိပ်လိုက်တဲ့ stage ကိုရောက်သွားမယ်ဟုတ်ပြီနော် so ဒါက edit function တွေကိုဘယ်လိုဝင်မလဲဆိုတဲ့နည်းနှစ်နည်း okay အဲ့တော့ edit panel တွေကို function တွေကိုရောက်သွားပြီဆိုရင်ပတ်လန်းချောင်းစပြီးတော့ပြင်ရအောင်အဲ့တော့ပတ်လန်းချောင်းပြင်တယ်မှာကျွန်တော်တို့ကနှစ်မျိုးရှိတယ်ပေါ့ပထမတစ်နည်းကဘာလဲဆိုတော့ပထမတစ်ခု point လေးတွေကိုတွားပြီးတော့ drag ဆွဲပြီးလိုအပ်တဲ့နေရာကိုတွားထားတာတစ်ပိုင်းဟုတ်ပြီအဲ့ဆိုရင် point လေးတွေကို select မှတ်လိုက်တာ ਨੇ ပေါ့နော်ဘာဖြစ်လာလဲဆိုရင်သူ့မှာ type ပေါ့ i point ကဘာလဲဆိုတော့ linear default မှာ linear ဆိုပြီးပါတယ်ဒါမှမဟုတ်ရင်ဘာဖြစ်လဲဆို curve ဆိုပါတယ်အဲ့တော့ curve လုပ်မလား okay ဒီမှာကြည့်အောင်နော် curve ဆိုရင်ဒီပုံစံဖြစ်မယ် linear ဆိုရင် down ပုံစံဖြစ်မယ် okay အဲ့တော့ curve လုပ်မလား linear လုပ်မလားဆိုတော့ကျွန်တော်တို့ဒီ edit point လေးကို select မှတ်ပြီးချင်းလုပ်ချင်းအပြင်ရွေးလို့ရမယ်ပထမတစ်ချက်တကယ်လို့ကျွန်တော်တို့ curve ဖြစ်ခဲ့လို့ရှိရင်တော့သူ့ကိုဘာမှလုပ်လို့မရဘူးသူဒီ bezier ပုံစံပေါ့နော်ကျွန်တော် 3D max တို့ဘာလို့ photoshop တို့မှာဆိုရင် bezier ပုံစံမျိုးနဲ့ဟိုဘက်ရယ်ဒီဘက်ရယ်ကိုအညီအမျှ smooth လိုက်လုပ်ပေးတယ်ဟုတ်ပြီနော်ဒါက curve အမျိုးအစားကျွန်တော်တို့တကယ်လို့ဒါ linear ဖြစ်ခဲ့လို့ရှိရင်သူ့ကိုဘာလုပ်ပေးလို့ရသေးလဲဆိုရင် smoothness ဆိုတဲ့ဟာပါတယ်ဒါဒီ version 2.4 မှာသူထပ်ပြီးတော့ enhance လုပ်ပေးထား improve လုပ်ပေးထားတဲ့ function တစ်ခုဖြစ်တယ်ဘာလဲဆိုတော့တကယ်လို့ဒါကျွန်တော်တို့ရဲ့ပတ်လန်းချောင်းကဒီလို corner ဖြစ်နေခဲ့လို့ရှိရင်ဒီလို linear အတိုင်းဖြစ်နေရင်ဒီ down လေးတွေကိုကျွန်တော်တို့ fillet သွားလုပ်လို့ရတယ်အဲ့ function ကဘာလဲဆိုတော့ဒီ smoothness ဆိုပြီးတော့ဒီမှာပေးထားတယ် smoothness value တင်လိုက်လေသူ့ရဲ့ဒီ fillet value ကစားတဲ့သဘောမျိုးဖြစ်သွားပြီအဲ့တော့ဆိုဒါဆိုရင်ကျွန်တော်တို့ဒီလို character ဒီ down ကြိုးကြီးမသွားတော့ဘဲနဲ့ဘာဖြစ်လို့ဆိုရင်ဒီလိုလေလားနော်ဒီလိုဘေးလေးကနေ ACC သူကသွားပြီးတော့ smooth ပို့ပြီးတော့ဖြစ်နဲ့လမ်းရှောက်မှာပေါ့ okay ဒါကကျွန်တော်တို့ point တစ်ခုလေးပဲပြင်လိုက်ရသေးတယ်အဲ့တော့ point အကုန်လုံးကိုပြန်ပြီးတော့တစ်ခုချင်းစီ select မှတ်လိုက်ပြင်အဲ့အမျိုးတစ်ခုချင်းစီ select မှတ်လိုက်ပြင်လုပ်လို့မလုပ်ချင်ဘူးဆိုရင်ဘယ်လိုလုပ်လို့ရလဲဆိုတော့ control A နှိပ်လိုက်မယ်ဟုတ်ပြီနော်ဒီ function အနေနဲ့မှာ control A နှိပ်လိုက်မယ် okay အဲ့ဆိုရင် select all vertex တွေကိုကျွန်တော် select မှတ်ပြီးသွားပြီ point တွေကို select မှတ်ပြီးသွားပြီဒါရသွားပြီဆိုတော့မှကျွန်တော်ဒီ smoothness ကိုသွားပြီးပြန်ကစားလိုက်မယ် okay ဆိုတော့ဒီဟာမျိုးကစားခြင်းအဖြစ်လဲဒီ point တွေရဲ့ smoothness တွေ corner ဖြစ်မဖြစ်တွေเนาะ fillet value ပေါ့အဲ့ဒါကိုတွားပြီးကစားလို့ရမယ်ဟုတ်ပြီနော်ဆိုတော့ဒါက linear သို့မဟုတ် curve အမျိုးအစားလားနောက်ပြီးရင် linear ဆိုရင်လည်းသူ့ရဲ့ smoothness ဘယ်လိုကစားလို့ရမလဲဆိုတဲ့အကြောင်းပြောတာနောက်တစ်ခုကပါလဲဆိုဒီ point နှစ်ခုပေါ့နော် point နှစ်ခုကြားမှာကျွန်တော်နောက်ထပ် point လေးတွေထပ်ထည့်လို့ရသေးတယ်အဲ့တော့ဘယ်လိုထည့်မလဲဆိုရင်ရိုးရိုးရှင်းရှင်းပဲကျွန်တော်တို့ mouse cursor ကိုအပြင်မှာထားရင်ဘာမှမပြအောင်တကယ်လို့ပတ်လန်းချောင်းပေါ်မှာဒါ mouse cursor တင်လိုက်မယ်ဆိုရင်သူဒီနောက်ထပ် point တစ်ခုထည့်လို့ရပါတယ်ဆိုတဲ့ပုံစံပြလိမ့်မယ်အဲ့တော့အဲ့ဒီနေရာမှာကိုလိုချင်တဲ့နေရာကို point တစ်ခုထပ်ထည့်ဟုတ်ပြီဆိုတော့ click တစ်ချက်နှိပ်လိုက်တာနဲ့ point တစ်ခုထပ်ထွက်လာပြီအဲ့ဒါရပြီဆိုတော့မှအဲ့ point ကိုကျွန်တော်တို့ကဘာလုပ်မလဲဆိုရင်ဒါကိုကျွန်တော်တို့ကသွားပြီးတော့ drag ဆွဲပြီးတော့ကိုလိုချင်သလိုပြန်ပြီးတော့ရွှေ့လို့ရမယ် okay ဆိုတော့ဒါဒီကျွန်တော်တို့ at another point ပေါ့နော် another နောက်တစ်ခု point တစ်ခုကို add လုပ်လိုက်တဲ့သဘောဟုတ်ပြီနော်
ဆိုဒီကောင်မှာဆိုရင်သွားကြည့်အောင်ဆိုတော့ right click နှိပ်လိုက်မယ်ဆိုရင်ဒီ function ကနေထွက်သွားမယ်အဲ့တော့ဒီဟာကိုသွားပြီး select မှတ်မယ် double click နှိပ်မယ်ဟုတ်ပြီပြီးဆိုရင်ကျွန်တော်ဒီမှာဆိုရင်လည်း point ထပ်ထည့်လို့ရတယ်မထည့်ချင်ဘူးဆိုရင်ကျွန်တော်ဘာလုပ်ချင်လဲဆိုတော့သူ့ကို control A နှိပ်လိုက်တယ်ပြီးပြီဆိုရင်သူ့ကို curve ပြောင်းလိုက်မယ်ဟုတ်ပြီအဲ့ဆိုရင်လမ်းကြောင်းလေးတွေဒီ smooth ပို့ဖြစ်သွားပြီ okay ဒါကlinear နဲ့ curve အကြောင်းပြောလိုက်တာအဲ့ပြီးရင်နောက်ထပ်တစ်ခုက point တိုးတာတော့ကျွန်တော်သိသွားပြီအဲ့ဆိုရင်ကျွန်တော်တို့ဒီလမ်းကြောင်းကိုပေါ့နော်ကျွန်တော်တို့ရဲ့ပတ်လမ်းကြောင်းကိုဘယ်လို extend လုပ်မလဲထပ်ပြီးတော့ကိုကရှည်ဖို့လိုအပ်တယ်ပေါ့နော်ဆွဲဆန့်ဖို့လိုအပ်တယ်ဒါမှမဟုတ်ထပ်ပြီးတော့ point အသစ်တွေကိုအစွန်းမှာထပ်ထည့်ဖို့လိုအပ်တယ်ဆိုရင်မလုပ်လို့ရမလဲဆိုရင်အစွန်းဒီ end point သို့မဟုတ် start point အဲ့ဟာရဲ့ point တစ်ခုခုကိုကင်လိုက်ပါကင်လိုက်တာနဲ့ကျွန်တော်တို့ထပ်ပြီးတော့သူ့ကိုမဖြစ်လို့ရလဲဆိုရင် point လေးတွေထပ်ပြီးတော့ထည့်လို့ရသွားပြီဟုတ်ပြီနော်ကိုမလိုချင်တော့ဆိုရင် right click and ဒီဘက်မှာဆိုရင်လည်းသူ့ရဲ့အစုံးမှာဆိုရင်လည်းနောက်ထပ်ထပ်ပြီးတော့ point တွေကိုထပ်ပြီးတော့ extend လုပ်လို့ရတယ်ဟုတ်ပြီပြီးရင် right click နှိပ်လိုက်မယ်ဟုတ်ပြီဒါဆိုရင်ဒီ animation path ကိုပတ်လန်းချောင်းကြီးတီးတဲ့ဘယ်လို edit လုပ်မလဲဆိုတာကျွန်တော်သိသွားပြီဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ဒီ edit path အကြောင်းကတော့ပြီးသွားပြီပေါ့နော်အဲ့တော့ edit လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ property တွေတွားရမယ်သူ့ရဲ့ detail parameters တွေတွားရမယ် confuse မဖြစ်အောင်ကျွန်တော်တစ်ခုကိုဖြတ်လိုက်မယ်နော်ဒီတစ်ခုဖြတ်လိုက်မယ်အဲ့တော့ပတ်လန်းချောင်းမှာကြည့်ကြည့်ရအောင်သူ့မှာအရင်ဆုံးဘာပါမလဲဆိုတော့ property ပါမယ်အဲ့ property မှာ model ဆိုတာပါမယ်ဆိုတော့လက်ရှိကျွန်တော်တို့ရဲ့ဒီပတ်လန်းချောင်းမှာဘယ်နှယောက် model ဘယ်နှယောက်သုံးထားလဲဆိုရင်အားလုံးပေါင်း3ယောက်သုံးထားတယ်အဲ့တော့ဒီထဲကနေကျွန်တော်တို့မလိုချင်တဲ့ဟာကိုနှုတ်ချင်တယ်ဆိုရင်ဒီ3ယောက်ထဲကနေမှထပ်နှုတ်ချင်တယ်ဆိုရင်ကိုနှုတ်ချင်တဲ့ model ကိုဒီက minus sign လေးနှုတ်ချင်အပြင်ထွက်သွားမယ်ဆိုတော့ဒီမှာအမဲအောင်နှုတ်ကြည့်အောင် minus okay ဆိုတော့အမဲအောင်နှုတ်လိုက်တာနဲ့သူဒီ2ယောက်ပဲကျန်တော့မယ်เนาะဒီ balance ကြောင့်မှသွားနေ2ယောက်ပဲကျန်တော့မယ် okay ထပ်ပြီးတော့ပေါင်းကြည့်အောင်ပေါင်းမယ်ဆိုရင်ဒီဘက်က plus sign လေးကိုနှိပ်လိုက်မယ်ဒီနောက်ထပ် character ဆိုတော့ဟာတစ်ခုထပ်ထွက်လာလိမ့်မယ်ကိုလိုချင်တဲ့ဟာကိုတစ်ခုထပ်ပေါင်း okay ရသွားပြီเนาะအဲ့တော့ဒီနေရာမှာ multiple selection လုပ်လို့မရဘူးဘာလို့လို့ရအောင်လဲဆိုရင်ဒီမှာ multiple selection လုပ်လိုက်တာနဲ့ဒီ function ကထွက်သွားပြီဟုတ်ပြီเนาะဆိုတော့အတွက်ဘာလုပ်ရမလဲဆိုတော့နောက်တစ်ယောက်ထပ်ထည့်ခြင်း plus sign နဲ့နောက်တစ်ယောက်ထည့် plus sign နှိပ်ထားတယ်နောက်တစ်ယောက်ထည့် okay ဆိုတော့ဒီလိုပုံစံလုပ်ခြင်းအပြင်လူပေါင်း18ယောက်အထိအများဆုံးထည့်လို့ရမယ်နောက်တစ်ယောက်ထပ်ထည့်မယ် okay ဆိုတော့လောလောဆယ်6ယောက်ရှိသွားပြီပေါ့ဟုတ်ပြီနော်ဆိုတော့ဒီလိုလုပ်ခြင်းအပြင် model တွေထပ်ပြီးတော့ပေါင်းလို့ရမယ်ထပ်ပြီးတော့ show လို့ရမယ် okay ဒါကတော့ရိုးရိုးရှင်းရှင်းပဲဒါဆိုရင်နောက်တစ်ခုသွားမယ်နောက်တစ်ခုကဘာလဲဆိုတော့ density ကကျွန်တော်တို့သူ့ရဲ့တိတ်သီးစားပေါ့နော် literally ဘာသာပြန်ရမယ်ဆိုရင်အဲ့တော့ 0.5 က default အနေနဲ့ပါတယ်ဆိုတော့သူ့ကို 0.5 ကနေ short လေလူကအရေးအတွက်အားလုံးဒီမှာတွားနေတဲ့လူအရေးအတွက်ကနည်းလေအလောက်ထိချလို့ရလဲဆို 0.01 ထိချမယ်ဆိုရင်သူဒီအနည်းဆုံး minimum 2ယောက်ပဲပြလိမ့်မယ်ဟုတ်ပြီနော် minimum 2ယောက်ပြလိမ့်မယ်အဲ့တော့အများဆုံးဘယ်လောက်ထိတင်လို့ရလဲဆိုရင်ကျွန်တော်တို့1အထိတင်လို့ရတယ်တခု just take note ပေါ့နော်တကယ်လို့ဒီဟာကြီးက slide bar နဲ့သာပေးထားပြီမဲ့ကျွန်တော်တို့ဒီဟာတွေကနည်းနည်းလေးရွှေ့လိုက်တာနဲ့လူပေါ့နော်လူတစ်ယောက်လုံးကြီးဖော်ထွက်လာတဲ့ဖြစ်တဲ့အတွက် polygon ကတော့များမယ်အဲ့ဒီအတွက်နည်းနည်းသတိထားဖို့အရန်ဒီ slide bar ကိုဆွဲပြီးမတင်ဖို့လိုအပ်မယ်ပေါ့နော်ဖြည်းဖြည်းချင်းလေးစီကျွန်တော်တို့တွားပြီးတော့လိုအပ်တဲ့လောက် density ရပြီဆိုရင်ထားလိုက်မယ်ဟုတ်ပြီနော်နောက်တစ်ခုက width ဆိုတာဘာလဲဆိုဒီတွားနေတဲ့လမ်းကြောင်းရဲ့အကျယ်ပေါ့အဲ့အကျယ်ကိုကျွန်တော်တို့က default မှာ3ပေးထားတယ်အဲ့တော့ default ကနေ short လိုက်မယ်1ဆိုရင်ဘာဖြစ်သွားလဲဆိုတော့တယောက်ချင်းဒီတလန်းသွားဖြစ်သွားပြီဟုတ်ပြီနော်1 lane လို့လည်းပြောလို့ရမယ်အဲ့တော့ဒီဟာကလည်းထို့အတူပဲသူ့ကိုအများကြီးဘယ်လောက်ထိသွားတင်လို့ရဆို10အထိတင်လို့ရတယ်ဒါပေမဲ့တခုရှိတာကလူအရန်များလာမယ်ဟုတ်ပြီနော်လူအရန်များလာမှာဖြစ်တဲ့အတွက်သူ့ကိုစက်ကြီးကလည်းလေးလာလိမ့်မယ်အဲ့တော့ဖြည်းဖြည်းချင်းလေးစီကျွန်တော်တို့တင်ကြည့်အောင်เนาะဒီမှာတွေ့လား width ကိုတင်လေသူများလေလူတွေပိုများလာလေ
ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့က model တွေများလာတဲ့အတွက်နောက်အဲ့ model တွေလှုပ်နေတဲ့လူတွေအဲ့အတွက်ဆက်ကဟန်းသွားတတ်တယ်နော်အဲ့တော့အဲ့ဟာလေးကိုတော့သတိထားပြီးပြင်ဖို့လိုရမယ် OP ဒါဆိုရင် density အကြောင်းနဲ့ width အကြောင်းကတော့ရပြီအဲ့ဒါဆိုရင်နောက်တစ်ခုဆက်သွားမယ် direction ကတော့ရှင်းလေးရဲ့ဒီမှာပတ်လမ်းကြောင်းတစ်ခုဆွဲလိုက်ပြီဆိုရင် direction ဘယ်ဘက် direction အတိုင်းသွားနေလဲဆိုတဲ့ဟာကိုဒီမှာ direction arrow လေးပြပေးထားတယ်ဟုတ်ပြီနော်ဆိုတော့ဒီ direction arrow ပြထားတဲ့ direction အတိုင်းလူတွေဒီလမ်းလျှောက်အဲ့တော့သူ့မှာ direction A နဲ့ direction B ဆိုပြီးပါမယ်အဲ့တော့ကိုကဒီဘက်ကိုမသွားခြင်းဆိုရင် direction တစ်ခုကိုထပ်ရွေးပေါ့ direction B ဆိုရင် direction opposite နောက်တစ်ခုကိုပြောင်းသွားမယ်ဟုတ်ပြီနော်ဒီလိုလုပ်ခြင်းအပြင် direction ကိုရွေးလို့ရမယ်ရွေးရှင်တယ်နောက်တစ်ခု drop ဆိုဒီ drop ကဘာကိုပြောချင်တာလဲဆိုရင်အခုကျွန်တော်တို့ဒီပတ်လမ်းကြောင်းမှာအားလုံးဒီ level ပေါ့နော်0 level ကနေ ground level ကနေတပြေးညီတဲ့သွားနေဆိုတော့ဒီနေရာမှာကျွန်တော်တို့ဒီအရင်တော့ version အနေနဲ့မှာဆိုရင် on the ground ဆိုပြီး function ပါတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ဒီမှာဆိုရင်အသစ် version အသစ်မှာဆိုရင်တော့ drop ဆိုတာပါတယ်ဆိုတော့ဒီ drop ဆိုတာလေးကို on ပေးထားဖို့လိုအပ်လာလိမ့်မယ်နော်အများစုပုံမှန်များသောအားဖြင့် on ပေးထားဖို့လိုအပ်လာလိမ့်မယ်ဒါမှသာလျှင်သူနဲ့အနီးဆုံး surface ကိုတွားပြီးတော့ automatically attach ဖြစ်ပေးလိမ့်မယ်ဒီကောင်လေးမှာဆိုရင်လည်းဘာဖြစ်မလဲဆိုရင်ဒီမှာဒီပေါ်ပြန်နေတာရှိတယ်အပြင်ထဲကိုအောက်ထဲကိုရောက်သွားတာရှိတယ်အဲ့တော့သူတို့လည်းဘာလုပ်ပြရမလဲဆိုရင် drop ဆိုတာလေး on ပေးမှရမယ်ဟုတ်ပြီနော် drop on ဆိုရင်ဒီမှာမြေကြီးထဲကိုဝင်နေတယ်အဲ့တော့သူတို့ကို drop ဆိုတာလေးကို on ပေးလိုက်မယ်အဲ့ဒါဆိုရင်သူတို့ဒီကောင်းကောင်းပြေးကုန်ပြီ alright ဒါဆိုရင်ဒီ character ပတ်လမ်းကြောင်းကိုတွားပြီးတော့ model ဘယ်လိုပြင်မလဲ density တွေ width တွေ direction တွေအဲ့ဒါတွေကိုပြန်ပြင်နိုင်သွားပြီနောက်တစ်ခုပါသေးလဲဆိုရင် edit ရဲ့ဘေးမှာ focus on ဆိုတာပါတယ်ဒါအတည်ပြီးသား focus on သူ့ကို zoom လုပ်လိုက်တဲ့သဘော okay ပြီးရင်နောက်တစ်ခုကပါလဲဆို duplicate ကလည်းဒီနေရာမှာမသုံးပါဘူး okay အဲ့ထဲမှာဘာတစ်ခါလေကြာရင်သုံးဖို့လိုအပ်မလဲဆိုရင်တော့ဒီမှာ reset ဆိုတာပါတယ် reset ကိုနှိပ်လိုက်မယ်ဟုတ်ပြီနော် reset နှိပ်လိုက်တာနဲ့သူဒီ original ဒီသူ့ရဲ့ setting တွေအကြောင်းကို setting တွေကိုတွားပြီးတော့ပြန်ပြီးတော့ original အတိုင်းပြန်ထားပေးလိမ့်မယ်ဟုတ်ပြီနော် okay ဒါဆိုရင်ဒီ character model character ပတ်လမ်းကြောင်းအတွက်ကအဆင်ပြေသွားပြီဟုတ်ပြီနော်ဆိုတော့နောက်တစ်ခုသွားရအောင်နောက်တစ်ခုကဘာလဲဆိုတော့ vehicle ဒီဟာကိုကျွန်တော်ဖြတ်လိုက်မယ်နောက်တစ်ခု vehicle သွားရအောင် vehicle နှိပ်လိုက်တယ် vehicle နှိပ်လိုက်တာနဲ့ဒီမှာ vehicle တွေကြည့်ပြပေးလိမ့်မယ်အဲ့ထဲမှာကျွန်တော် dynamic တွေဝယ် on ထားလိုက်မယ်လောလောဆယ်အဲ့တော့ဒီထဲမှာလဲစောစောကလိုပဲကိုထည့်ခြင်းနဲ့ပါခြင်းတဲ့ဟာတွေကို select လိုက်မှတ်မယ် okay select လိုက်မှတ်လိုက်မယ်ဒါကလည်းကျွန်တော်ဘယ်နှခုထိထည့်လို့ရလဲဆိုရင်18ခုအထိထည့်လို့ရတယ် okay ဆိုရင်ဒီမှာကျွန်တော် select 9ခုပါသွားပြီဟုတ်ပြီနော်9ခုပါသွားပြီဒါရပြီဆိုရင်သူ့ကိုပိတ်လိုက်မယ်ပိတ်ပြီးဆိုတော့မှ vehicle ပတ်လမ်းကြောင်းကိုကျွန်တော်တွားပြီးတော့ထည့်မယ် okay ဆက်လမ်းကြောင်းကိုဆွဲလိုက်မယ်ပြီးရင် right click နှိပ်မယ်ပြီးဆိုရင်နောက်ထပ် done ဆိုတော့နှိပ်လိုက်မယ် okay ဆိုတော့ဒါက vehicle ကလည်းသူ့မှာပုံစံ2မျိုးထည့်လို့ရတယ်ဆိုတော့လို့ asset ထဲကနေတွားပြီးတော့ထည့်မှာဆိုရင်ဒီကနေ select map ပြီးဆိုတာနဲ့ဒီလမ်းကြောင်းကိုတွား okay ဆိုတော့ character ပတ်လမ်းကြောင်းနဲ့ထည့်နီးနဲ့အတူတူပဲ edit လုပ်ကြည့်အောင် edit ပတ်လမ်းကြောင်း edit လုပ်မယ်ပြီးရင်ကိုယ့်ရဲ့ပတ်လမ်းကြောင်းကို point လေးကို drag ဆွဲလိုက်တာနဲ့เนาะ hold and drag ဆွဲလိုက်တာနဲ့သူ့ရဲ့လမ်းကြောင်းတွေကိုအလွယ်တကူပြင်လို့ရမယ်အဲ့တော့သူ့မှာလည်းပါသေးလဲဆိုရင် linear နဲ့ curve ဆိုပြီးတော့ပါတယ်ဆိုတော့သူ့ကိုလည်းစောစောကလိုပဲ control A နှိပ်လိုက်မယ် select အားလုံးမှတ်ပြီးသွားပြီဆိုရင်ကျွန်တော်တို့သူ့ကို linear မှာ smoothness ကိုတွားပြီးတော့တင်လိုက်တာနဲ့သူဒီ radius လေးပြောင်းသွားပြီဒီသူရဲ့ fillet radius ပြောင်းသွားပြီ okay ဆိုတော့ဒီလိုလုပ်ခြင်းအပြင်သူ့ကိုဒီလို corner တွေမှာအကွေ့တွေမှာ smooth ပို့ဖြစ်သွားပြီ okay ပြီးပြီဆိုရင်ကျွန်တော်တို့ point တစ်ခုထပ်ထည့်ခြင်းစောစောလိုပဲ click တစ်ချက်နှိပ်ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့သူ့ကိုထပ်ပြီးတော့ပြင်လို့ရမယ်
alright ဒါရပြီဆိုရင် done နှိပ်လိုက်မယ်ဟုတ်ပြီဒါရသွားပြီဆိုရင်သူ့မှာလည်း model ကိုထပ်ထည့်ခြင်းနဲ့ဆိုရင် plus sign နှိပ်ပြီးရင်ဒီမှာထပ်ပြီးတော့ပေါင်း okay ဆိုတော့ဒီမှာဝင်လာပြီ auto ဟုတ်ပြီနော် alright ဆိုတော့ဒါဆိုရင် model short တာနဲ့ model တူးတာတွေကစောစောက character တွေနဲ့အတူတူပဲဆိုတော့ဒါကိုဆက်မပြောတော့နောက်တစ်ခု density ကလည်းစောစောကလိုပဲ 0.5 က default အနေနဲ့ပါတယ် density နည်းလေကားရည်အတွက်နည်းသွားလေ okay density များလေကားရည်အတွက်များလေ okay ဒါကလည်းရိုးရိုးရှင်းရှင်းပဲနောက်တစ်ခု lane ဟောဒီမှာကြည့်အောင်ဒီမှာ single type နဲ့ dual type ဆိုတာပါတယ် single type ဆိုတာတစ်လမ်းသွားကိုပြောတာ dual type ဆိုတာကတော့နှစ်လမ်းသွားเนาะအဲ့တော့ဒီမှာဆိုရင်ကားလမ်းကြောကနှစ်ကြောရှိတယ်သူက one direction ပဲသွားတယ်အဲ့တော့ဒါတစ်လမ်းသွားပုံစံပြောအဲ့တော့တကယ်လို့ကိုက3လမ်းသွားဆိုရင်ဘယ်လိုလုပ်ချင်လဲဆိုရင်ဒီမှာကား3စီးဖြစ်သွားပြီเนาะ okay ကား3စီးဖြစ်သွားဒီမှာ width ကိုသွားပြီးတင်လို့ရသေးတယ်ဟုတ်ပြီနော် width ကိုသွားပြီးတင်လို့ရသေးတယ်အဲ့တော့သူနည်းနည်းလေးတင်လိုက်မယ် width ကိုတင်လေဒီရဲ့လမ်းမရဲ့ပိုးကျဲလာလေးပေါ့နော်ကျဲလင်းသွားရမယ်အဲ့တော့ single ကိုသွားပြီးတော့ဘယ်နှခုထိထားလို့ရလဲဆိုရင် single မှာ5ပေါ့နော်လမ်းကြောင်း5ကြောင်းထိသွားလို့ရတယ်လမ်းကြောင်း5ကြောင်းသွားတဲ့အခါမျိုးမှာနည်းနည်းပြဿနာတက်လာပြီဒီနေရာမှာပေါ့နော်အဲ့တော့သူဒီလောက်မကျဲဘူးဆိုရင်ဒီလိုနေရာတွေမှာကျွန်တော်ပြန်ပြီး adjust လုပ်ပေးဖို့လိုအပ်မယ်ဟုတ်ပြီနော်အဲ့တော့ဒါကတော့ကိုရဲ့လိုအပ်တဲ့လမ်းအကျယ်ပုံမူတည်ပြီး adjust ပြန်လုပ်ရမယ်အဲ့တော့ပုံမှန်ဆိုရင်ကျွန်တော်ဒီလောလောဆယ်ကျွန်တော်3မှာထားလိုက်မယ်အဲ့တော့ single မှာ maximum ဒီ5 lane ထိအထိပါမယ်လမ်း5လမ်းသွားလို့ရမယ်ဟုတ်ပြီနော် okay အဲ့ဆိုရင် dual ကိုသွားကြည့်အောင် dual ဟောဒီမှာ width ကိုနည်းနည်းလေးပြန် short လိုက်မယ်အဲ့တော့ width ကို short လိုက်တာနဲ့လမ်းကကျင်းသွားပြီနော်လမ်းကျင်းသွားပြီဆိုတော့တစ်စီးနဲ့တစ်စီးကနည်းနည်းလေးကတ်သွားပြီ dual မှာချက်ဘာဖြစ်လာလဲဆိုတော့2 4 6 8 10အဲ့တော့ single မှာဆိုရင်1 2 3 4 5အဲ့တော့ single မှာ5ခုပဲပါမယ်တကယ်လို့ dual ဆိုရင်ဘာဖြစ်သွားလဲဆိုတော့သူကနှစ်လမ်းသွားဖြစ်သွားပြီဒီဘက်ကိုသွားတဲ့ကားကတက်ဒီဘက်ပြီးရင်ဒါကနောက်ထပ်ညာဘက်ကနေသွားတာတက်ပေါ့အဲ့တော့ဒါကတော့ဘာဖြစ်သွားလဲဆိုတော့နှစ်လမ်းသွားပုံစံဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့ single နဲ့ dual ကိုဒီလိုမျိုးပုံစံနဲ့ရွေးလို့ရတယ်ဒါဆိုရင်ဒီ lane အကြောင်းကရပြီပေါ့နော်နောက်တစ်ခု direction ကနှစ်မျိုးပါတယ်စောကလိုပဲ direction A နဲ့ direction B ဆိုပြီးပါမယ် direction B ဒီ default အနေနဲ့ပေးထားတယ်အဲ့တော့သူ့ကို direction A ဖြစ်ပြောင်းလိုက်မယ်ဆိုရင်သူဒီဘာဖြစ်သွားလဲဆိုတော့ okay ဒီဘက်မှာကပ်ပြီးရွေ့သွားပြီဟုတ်ပြီနော် direction B ကဘာကိုပြောချင်လဲဆိုရင်ကျွန်တော်တို့လက်ရှိမြန်မာနိုင်ငံကကားသွားနေတဲ့ traffic system ပေါ့နော်အဲ့ဟာအတိုင်းညာဘက်ကိုကပ်ပြီးသွားတဲ့ဟာကျွန်တော်တို့တခြားနိုင်ငံတွေနဲ့ဒီစင်ကာပူမှာဆိုရင်လည်းကားတွေဒီဘယ်ဘက်ကြောကနေသွားတယ်ဟုတ်ပြီနော်ဘယ်ကြောကနေပဲသွားတယ်ဒီလိုမျိုးသွားတယ်ဘယ်ကြောကိုကပ်ပြီးသွားတယ်အဲ့တော့ဒါကကြတော့ direction ဟုတ်ပြီနော် direction မှာလည်းဒီမှာပြထားပြီးတယ်မြား arrow လေးပြထားတဲ့အတိုင်းသူတို့သွားလိမ့်မယ် okay ဆိုတော့ဒါကကိုယ့်ရဲ့ data နဲ့ land transport system တွေအကြောင်းကိုလိုအပ်တယ်လို့ပြောင်းလို့ရမယ်အဲ့ပြီး speed ကိုသွားမယ် speed ကကြတော့ရှင်းလေးပဲ default မှာ40 value 40ပါတယ်အဲ့တော့သူ့ကိုသွားပြီးတော့ speed တင်ချင်တယ်ဆိုရင်သူ့ကိုသွားပြီး speed တင်မယ်ဆိုရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့မြန်လာမှာပေါ့နော် speed ကိုတင်လေကားရည်ဒီမြန်မောင်းလေ okay အဲ့တော့ speed ကို short လေကားရည်ဒီဖြည်းပဲမောင်းလေ okay နောက်တစ်ခု drop အဲ့ drop ကကြတော့ဗာလဲဆိုစောကလိုပဲကို့မှာ slope တွေဘာညာပါခဲ့မယ်ဆိုရင် drop ဆိုတဲ့ icon လေးကိုဒီ function လေးကို on ပေးထားဖို့လိုအပ်မယ် drop မလုပ်ဘူးဆိုရင်ကျွန်တော်တို့ဗာဖြစ်သွားလဲဆိုတော့ခုနလိုလေပေါ်မှာပြန်နေတတ်တယ်နော်အဲ့ဟာမျိုးမဖြစ်ရအောင်လို့ drop function ဒီနေရာမှာထင်ရှားမြင်ရလာပြီ okay alright ဒါရပြီဆိုရင်ကျွန်တော် display မှာ real time online မယ်ဆိုတော့ဒါဆိုရင်ဒီမှာသူက slope ဆိုရင် slope အတိုင်းကားတွေဒီသွားလိမ့်မယ်ဒီမှာ left hand drive ဆိုတာလေးကိုကြည့်ရအောင်နော်ဒီမှာကားသမားတွေကိုကြည့်လိုက်ဒီ steering ပေါ့နော် steering ပါတဲ့လူတွေဒီဘယ်ဘက်မှာဖြစ်နေလဲဆိုရင် left hand drive ဖြစ်တဲ့ဘယ်ဘက်မှာရှိတယ်အဲ့တော့တကယ်လို့ဒါကိုဖြုတ်လိုက်မယ်ဆိုရင်ဘာဖြစ်သွားလဲဆိုညာဘက်ကိုရွေ့သွားပြီဟုတ်ပြီနော်ကားမောင်းတဲ့သူဒီညာဘက်ကိုရောက်သွားမယ်အဲ့တော့ဒါကလည်းကိုယ့်ရဲ့
base system မှာဖြစ်ချင်တယ် left လား right လားဟုတ်လားเนาะဒီကောင်ကိုကြည့်လိုက် left လား right လားအဲ့တော့ဘယ်ဘက်မှာသူ့ကိုထားပြီးမောင်းချင်လဲဆိုတော့ကိုလိုအပ်တဲ့လိုအပ်ချက်ပေါ်မူတည်ပြီးတော့တွားပြီးတော့သူ့ကိုပြင်ပေးလိုက်ပေါ့ random color ကကျွန်တော်ဒီမှာ default မှာ on ပေးပြီးသားဖြစ်တယ် random color ကိုပိတ်လိုက်တာ ਨੇ ဘာဖြစ်သွားလဲဆိုရင်ကျွန်တော်တို့ရဲ့ဒီထည့်ခဲ့တယ်ပေါ့နော်ဒီထည့်ခဲ့တဲ့ asset panel ကနေပါလာတဲ့ color လေးတွေပဲအိုက်ကားတွေပဲကျွန်တော်တို့ရဲ့ဒီ 3D sync ထဲမှာမြင်ရမယ်ဟုတ်ပြီနော်အဲ့လိုမျိုးဆိုရင်ရှိသမျှကားတွေကပုံစံတူတွေဖြစ်နေမယ်တကယ်လို့အဲ့ဟာမျိုးမဖြစ်ချင်ဘူးဆိုရင်တော့ဘာလုပ်လို့ရဆိုရင် color တွေကိုထပ်ပြီးတော့ပေါင်းလိုက်တဲ့ပုံအဲ့တော့ random color ဖြစ်တဲ့အတွက်နောက်တစ်စီးပုံစံတူပဲဒါပေမဲ့ဘာဖြစ်သွားလဲဆိုတော့အရောင်မတူတော့နော်အမျိုးအစားမတူတော့အဲ့ပုံစံဆန်ဖြစ်သွားမယ်အဲ့အတွက်သူတို့ကိုဒီ random color ဆိုတဲ့ဟာလေးကိုလည်း on ပေးဖို့လိုရမယ်โอเคနော်အဲ့ထဲမှာလက်ရှိ online တဲ့ random color ကိုမကြိုက်ဘူးဆိုရင်နောက်တစ်ခုဘာလုပ်ရလဲဆို random ကိုထပ်ပြီးတော့နှိပ်လိုက်မယ်ထပ်နှိပ်လိုက်တာရင်နောက်ထပ်တခြား random နောက်ထပ်အရောင်အမျိုးအစားတွေထပ်ပြီးတော့ပေါ်လာလိမ့်မယ်โอเคဆိုတော့ဒါရပြီဆိုရင်ကိုကြိုက်တဲ့အရောင်မရောက်မချင်းကိုက random ဆိုပြီးနှိပ်လို့ရတယ်โอเคဟုတ်ပြီအဲ့တော့ဒါက random color အကြောင်းပြောတာအဲ့ left hand drive လည်းရပြီနောက်ဆုံးတစ်ခုကဘာလဲဆိုတော့ဒီ version 2.3 မှာပေါ့နော် version 2.3 မှာစပြီးတော့ထည့်ပေးလိုက်တဲ့ light ဆိုတာပါတယ်ဟိုကားမီးတွေကိုထွန်းလို့ရတယ်ဆိုတော့ကျွန်တော်နည်းနည်းမှောင်လေးထားကြည့်မယ်ပေါ့နော် okay ဆိုတော့ဒီလောက်ခန့်မှောင်ထားကြည့်မယ်အဲ့ထဲမှာသွားပြီးတော့ inspector တွေကိုပြန်ဝင်မယ်နောက်တစ်ခု light ဒီ light ဆိုတဲ့ဟာလေး online မယ်အဲ့လို light ဆိုတာလေးကို online တာနဲ့ဘာဖြစ်လာလဲဆိုရင်ကားတွေဒီ auto မီးထွန်းပြီးသားဖြစ်သွားမယ်နော်အားလုံးဒီကိုရ night scene တွေ evening scene တွေပြချင်တယ်ဆိုရင်ဒီ function ဒီအရန်ကိုအသုံးဝင်တယ်ဆိုတော့သူ့မှာဒီတစ်ချက် on ပေးလိုက်တာနဲ့ lighting တွေ auto ကားမီးတွေ auto လင်းသွားမယ်အဲ့ဒီခါမှာပါသေးလဲဆိုတော့အဲ့ကားမီးတွေကတကယ်လို့အရန်လင်းနေတယ်ဆိုရင်သူတို့ကို intensity ကနေတွားပြီးတော့ value ကစားပေးလို့ရမယ်ဆို intensity value ကျွန်တော်တို့ short လိုက်မယ်ဆိုရင်ကားမီးတွေဒီ value နည်းသွားမယ်ဟုတ်ပြီနော်ဆိုတော့ထပ်ပြီးတော့နည်းလေintensity value 1ဆိုရင်နည်းနည်းလေးပဲခပ်ပါလေးပဲပါတယ်အနေထားဖြစ်သွားမယ်ဟုတ်ပြီနော်အဲ့တော့ဒီမှာဘာပြန်ပြင်လို့ရလဲဆိုရင်ကျွန်တော်ဒီမှာ bloom value ကိုတွားပြီး short လို့ရတယ်ဟုတ်ပြီနော်ကိုကတကယ်လို့အရန်စူးနေတယ်ဘာညာအရန် glow ဖြစ်နေခဲ့ရင်သူတို့ကိုတွားပြီးတော့ bloom value လေးတွား short ခြင်းအပြင်ဒီ lighting ရဲ့ bloom value ကိုကစားလို့ရမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီ inspector ထဲမှာပါတဲ့သူရဲ့ edit function တွေနောက် parameters တွေရပြီနော်အဲ့ဆိုရင်ဒီ vehicle အကြောင်းကဒီလောက်ဆိုရင်လုံလောက်ပြီနောက်တစ်ခုသွားမယ် animal ခေါင်းစဉ်တစ်ခုချင်းဒီဘာကြောင့်ပေးထားလဲဆိုတော့ category မတူတဲ့အတွက်အမျိုးအစားမတူတဲ့အတွက်လူထက် character ပတ်လမ်းကြောင်းမှာခွေးလာထည့်လို့မရအောင် animal လာထည့်လို့မရအောင် character ပတ်လမ်းကြောင်းမှာ vehicle လာထည့်လို့မရအောင်ထို့အတူပဲ vehicle လမ်းကြောင်းမှာ animal လာထည့်လို့မရဘူး category မတူတာကိုလာပြီးတော့ထည့်လို့မရအောင်အဲ့အတွက်လမ်းကြောင်းတစ်ခုချင်းဒီတက်ပေးထားတာဖြစ်တယ်ဆိုတော့ဒီမှာကျွန်တော်တို့သွားပြီးတော့သူ့ကို animal ရွေးမယ် okay အဲ့တော့ဒီမှာဆိုရင်လည်းရွေးလိုက်မယ်နော်ကျွန်တော်တို့ဒီမှာထပ်ပြီးတော့ကိုထည့်ခြင်းတဲ့ကောင်လေးတွေကိုသွားပြီးတော့ရွေးပေးလိုက် get walk လာပြီးရင်နောက်တစ်ခုအဲ့တော့ဒီမှာသွားပြီးတော့ကိုလိုအပ်တဲ့ဟာလေးတွေကိုသွားပြီးတော့ထည့်ပြီးပြီဆိုရင်အခုလက်ရှိမှာကျွန်တော်3កောင် select မှတ်ထားပြီးပြီအဲ့3កောင်ကိုသွားပြီးတော့လမ်းကြောင်း on ပေးလိုက် right click နှိပ်မယ် done နှိပ်လိုက်မယ်ဆိုတော့ဒါဆိုရင်ဒီဟာက animal ပတ်လမ်းကြောင်းကရပြီဆိုတော့သူ့ကို edit လုပ်ချင်တယ်ဆိုရင် double click နှိပ်လိုက်မယ်ပြီးပြီဆိုတာနဲ့ control A เนาะ point တွေကိုကျွန်တော် select မှတ်လိုက်တယ်ပြီးပြီဆိုရင်သူ့ရဲ့ smoothness ကိုတွားပြီးတော့ adjust လုပ်ခြင်းအပြင်သူတို့ရဲ့ပတ်လမ်းကြောင်းကိုတွားပြီးတော့ပြင်လို့ရမယ်ပေါ့ smooth လုပ်လို့ရမယ် okay ဒါရပြီဆိုရင် done နှိပ်လိုက်မယ်အဲ့တော့ဒီမှာလဲထိုးအတူပဲဒီမှာထပ်ပြီးတော့ animal ကိုထပ်ထည့်ခြင်းနဲ့ဆိုရင်တွားပြီးတော့ထည့်နောက်တစ်ခုထပ်ထည့်မယ်ဆိုရင် black sign လေးနှိပ်မယ်ပြီးရင်ဒီကနေ download လုပ်ပြီးရင်
ထည့်လိုက်နှုတ်ချင်ဒီကနေသွားနှုတ်နောက် density ကိုလည်းများပါခြင်းဒီကနေသွားပြီး density value တင်ပေးလိုက်ပဲနောက်တစ်ခု width ကလည်း short ခြင်းနဲ့ဆိုရင်သေးသွားမယ်ဟုတ်ပြီနော်ပြီးရင်ကျယ် width value များလေလမ်းကြောင်းကကျယ်လာတယ်အဲ့တော့ same thing ပဲ direction မှာ direction B က default အနေနဲ့ပါတယ် direction A ဆိုရင် direction ဟိုဘက်ကိုသွားမယ် okay အဲ့ရပြီဆိုရင်နောက်တစ်ခုကပါလဲဆို drop ကတော့ပုံမှန်တိုင်းကျွန်တော်တို့ on ထားပေးဖို့အကောင်းဆုံးပဲ on ထားပေးเนาะဒါကကျွန်တော်ဒီကနေသွားပြီးလုပ်လိုက်တာပေါ့အဲ့လိုမှမဟုတ်ဘဲနဲ့ asset panel ကနေသွားပြီးတော့ individually လိုက်ပြီးတော့เนาะ individually လိုက်ပြီး click နှိပ်ပြီးထည့်မယ်ဆိုရင်ဒီတိုင်းဖြစ်မယ်ဟုတ်ပြီเนาะဒီတိုင်းဖြစ်မယ်သို့တော့သူ့ကိုပတ်လန်းချောင်းနဲ့သွားမယ်ဆိုရင်เนาะဒီဟာလေးကိုနှိပ်လိုက်ဟလားဒါလေးကိုနှိပ်လိုက်ဒီဟာလေးကိုနှိပ်မယ်okay ဒီပတ်လန်းချောင်းလေးကိုနှိပ်လိုက်ပြီးပြီဆိုရင်ကိုထက်ပေါင်းခြင်းတဲ့ကောင်ကိုထည့်ပေးဟုတ်ပြီနော်အဲ့ဒီလိုလုပ်ချင်အပြင်ပတ်လန်းချောင်းတွေကိုသွားပြီးတော့ထည့်ပုံထည့်နည်းနှစ်နည်းရှိပဲနောက်တစ်ခုအမျိုးအစားမတူတဲ့ character vehicles တွေနဲ့နောက်ပြီးတော့ animal တွေကိုသွားပြီးတော့ထည့်လို့ရမယ် alright ဒါဆိုရင်ကျွန်တော်တို့ path 2အကြောင်းပေါ့နော် animation path 2အကြောင်းကဒီလောက်ဆိုရင်လုံလောက်ပြီဆိုတော့ကျွန်တော်တို့ vegetation 2အကြောင်းသွားရအောင်ဒါကို delete နှိပ်လိုက်မယ်နော် okay vegetation 2မှာကြာရင် character တွေ animal တွေ vehicle ထည့်တယ်လို့မျိုးဘာမှမရှိပဲလားထည့်လို့မရ vegetation 2ကကြာတော့အရွက်အပင်တွေကိုသူက surface တစ်ခုခုရှိနေမှပဲထည့်လို့ရတယ်အဲ့တော့ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုရင်ဒီမှာပါလာပြီးသားကျွန်တော်တို့model တွေကိုတွားလိုက်မယ်နော် model တွေမှာ other တွေမှာ plane များရှိတယ်basic model ပေါ့နော် basic model မှာကျွန်တော်ဒါလေးကို dynamic off ပြန်ဖြောက်လိုက်မယ်ပြန်ဖြောက်ပြီးပြီဆိုရင်ဒီထဲကပါလာတဲ့ plane ပြားလေးကိုထည့်လိုက်မယ် okay ဒီလို plane များရလာပြီဆိုရင်တော့ဒီကနေကျွန်တော်တို့ vegetation 2ကိုစပြီးတော့အပင်ပေါက်ခိုင်းလို့ရတယ်ဆိုတော့ဒီမှာ vegetation 2မှာ၃မျိုးပါတယ် brush ဆိုတာ brush ပုတ်ပြီးလုပ်တဲ့ရပါတယ်နောက်တစ်ခု scatter ဆိုတာဒီလို fail လုပ်လိုက်တဲ့သဘောမျိုးပေါ့နော်ဟိုစေးလေးတစ်ချက်ချလိုက်တာနဲ့ဟို click တစ်ချက်ချလိုက်တာနဲ့တစ်ခုလုံးကြီးကိုဖြည့်ပေးတာမျိုးနောက်တစ်ခုကစောစောကလိုပဲလူတွေ vehicle ထည့်လို့မျိုးပဲသူ့ကိုလမ်းကြောင်းတီးတန့်ရှိတယ်ဆိုရင်လမ်းကြောင်းနဲ့ထည့်နေတာဆိုတော့ဒီ၃မျိုးထဲမှာအရင်ဆုံး brush ကိုတွားရအောင်ဆိုတော့ brush ကိုနှိပ်လိုက်တယ် brush နှိပ်လိုက်တာနဲ့ဒီမှာသူကဘာဖြစ်လာလဲဆိုအပင်တွေရှိတဲ့နေရာကို auto ပို့ပေးလိုက်မယ်နော်အပင်တွေရှိတဲ့ nature ဆိုတဲ့အောက်ကိုပို့ပေးလိုက်မယ် okay အဲ့ဒါရပြီဆိုရင်ဒီမှာဘာပါလာလဲဆိုဒီမှာနော်ဒါလေးကိုခဏပြီးဖယ်ထားလိုက်မယ် brush ကိုယူလိုက်တာနဲ့ဒီမှာသူဒီ brush ပုံစံလေးပေါ်လာပြီအဲ့အပြင်ပါရှိသေးလဲဆိုရင်ဒီမှာ brush ရဲ့ radius ကိုဒီမှာလာတင်လို့ရ brush radius ဒီမှာလာတင်လေ brush radius ကပို့ပြီးတော့ကြီးလာလေ radius နဲလေသေးလေဟုတ်ပြီအဲ့ဒါဆိုရင်နောက်တစ်ခု density ဒီဟာတွေလောလောဆယ်ကျွန်တော်ဘာမှမပြင်သေးဘူးဟုတ်ပြီနော် okay ဒါရပြီဆိုရင်ဘာလုပ်လိုက်မလဲဆိုတော့အရင်ဦးဆုံးအပင်ပေါက်ခိုင်းလိုက်အောင်မယ်နော်ကျန်တာပြီးမှဒါဆက်သွားမယ်ဆိုတော့ဒီမှာ brush ကိုရွေးလိုက်တယ်ပြီးရင်ကိုပေါက်ချင်တဲ့အပင်လေး6ပင်ထိရမယ်အဲ့တော့ vegetation 2မှာဘာပါလဲဆို6အပင်6မျိုးထိပဲကျွန်တော်တို့လက်ခံတယ် okay ဆိုတော့အဲ့ဒီအတွက်ကျွန်တော်6အပင်6ခုကို select မှတ်လိုက်ပြီးပြီးဆိုရင်ကျွန်တော်ဒါလေးကိုပိတ်လိုက်မယ် brush လေးပုတ်လိုက်ရအောင်ဒီမှာ brush ပုတ်လိုက်တာနဲ့သူဒီတွေ့လားဒီမှာ brush ပုတ်လိုက်တာနဲ့ကျွန်တော်တို့ရဲ့ brush ပုံမူတည်ပြီးတော့လိုက်ပြီးတော့အပင်ပေါက်မယ် okay ဆိုတော့ဒီမှာဒီဟာဒီအပင်တွေကကျွန်တော်စောစောက select မှတ်ထားတဲ့အပင်6မျိုးပေါင်းနေတဲ့အနေအထားဖြစ်သွားပြီဟုတ်ပြီနော်ဆိုတော့ဒါကိုကျွန်တော်ဘာလုပ်လိုက်မလဲဆိုရင် right click နှိပ်လိုက်မယ်ကိုလိုချင်တဲ့ brush ကိုပုတ်ပြီးပြီဆိုရင် right click နှိပ်လိုက်မယ် right click နှိပ်ခြင်းအပြင်ဒီ function တွေကနေထွက်သွားပြီဟုတ်ပြီအဲ့ဒါဆိုရင်သူ့ဘယ်လိုပြန်ပြီး edit ပြန်လုပ်မလဲဆိုရင် select အရင်မှတ်လိုက်မယ် okay select မှတ်လိုက်မယ်ပြီးပြီဆိုရင်ဒီမှာကြပါလာလဲဆိုတော့ဒီမှာ brush history ဆိုတာပါတယ်ဟုတ်ပြီနော် brush history ပါမယ်အဲ့ထဲမှာကျွန်တော်ဘယ်နဲ့ပင်ပါလဲဆိုတဲ့ဟာကိုလည်းပြပေးလိမ့်မယ်ဟုတ်ပြီအဲ့တော့သူ့မှာဘာပါသေးလဲဆိုတော့နောက်ထပ် brush apply to brush နောက်ထပ်ထပ်ပြီးတော့ brush ထပ်ပို့လို့ရတယ်ဒါမှမဟုတ်ရင် erase ပေါ့နော် apply to eraser အဲ့ပြန်ဖြတ်လို့လည်းရတယ်ဒါမှမဟုတ်ရင်ဆိုရင်လည်းပြီးရင် hide and hide ပေါ့နော်မျက်စိဖွင့်ပိတ်လေးနဲ့လုပ်လို့ရတယ်
Okay so ဒီလိုလုပ်ခြင်းအားဖြင့်ကျွန်တော်တို့ရဲ့ဒီ scene ထဲမှာသွားပြီးတော့ brush လေးပုတ်ယုံနဲ့အပင်လေးတွေကိုလိုက်ပေါက်ခိုင်းလို့ရတယ်အဲ့တော့ဖြတ်ကြည့်အောင်ဆိုတော့ဒီမှာ brush ကတော့တိခဲ့ပြီးပြီအဲ့တော့ဒီမှာ eraser tool လေးကိုယူလိုက်မယ်ဟုတ်ပြီနော် eraser tool ကိုယူပြီးတော့ဘာလုပ်မလဲအရင်ဆုံး decide လုပ်ရမယ်ဘယ်ကောင်ကိုဖြတ်ချင်တာလဲနော်အဲ့တော့ eraser tool ရှိနေတဲ့နေရာမှာတစ်ချက်နှိပ်လိုက်မယ်ဟုတ်ပြီနော်နှိပ်လိုက်တဲ့အခါမှာသူဒီဆက်လက်မှတ်ထားတဲ့အပင်တွေကိုပဲလိုက်ဖြတ်မယ်ဆိုတော့ဒီမှာ6ပင်လုံးကိုဆက်လက်မှတ်ထားရင်6ခုလုံးကိုလိုက်ဖြတ်မယ်အဲ့ထဲကနေမှမဟုတ်ဘူးကျွန်တော်ဒီနည်းနည်းအပင်ကြီးနဲ့အုပ်ကြီးနဲ့ကောက်မှာနော်အဲ့ဟာကိုကျွန်တော်ဆက်လက်ခြံထားခြင်းတယ်ဟုတ်ပြီနော်အဲ့တော့ဆက်လက်ကြံနေတဲ့ကောင်ပေါ့ဆက်လက်ကြံနေတဲ့ကောင်ဆိုရင်ဒီကောင်ကိုပဲလိုက်ဖြတ်ခြင်းတယ်ဆိုကြံတဲ့ဟာလေးကိုကျွန်တော်လိုက်နှုတ်လိုက်မယ်โอเคဒီဟာဆိုရင်တစ်ခုတည်းပဲပြတ်သွားပြီဆိုတော့ဒီမှာကြည့်အောင်အဲ့တော့ဒီဆက်လက်မှတ်ထားတဲ့အစိမ်းရောင်အပင်တစ်ခုပဲပြတ်မယ်ကြံတဲ့အပင်တွေကြံခဲ့မယ်ဟုတ်လားအဲ့တော့ဒီလိုလှုပ်ခြင်းအပြင်သွားပြီးတော့အဲ့အပင်တွေမလိုတဲ့အပင်တွေကိုလိုက်ပြီးတော့ပြန်ဖြတ်တယ်ဟုတ်ပြီနော်ဆိုတော့ဒါဆိုရင် eraser tool ကဒီလိုပုံစံသုံးတယ်โอเคဒါဆိုရင်ဒီနေရာမှာသွားပြီးတော့ထပ်လုပ်ကြည့်အောင်အဲ့တော့ vegetation tool ကိုယူမယ် brush ပဲထပ်ယူမယ်ပြီးရင်ဒီတစ်ခါကျတော့အပင်လေးတွေပေါက်ကြည့်အောင်နော်6ခုတော့ဒီမှာဆက်ထည့်လို့မရတော့ဘူးနော်6အပင်6ခုမျိုးပဲပေးတဲ့အတွက်သူဒီ6မျိုးပဲဆက်လက်မှတ်လို့ရမယ်ဟုတ်ပြီနော်ပြီးဆိုရင် radius ဒီမှာ radius ကိုနည်းနည်းလေးချဲလိုက်မယ်โอเคနည်းနည်းကြီးလိုက်မယ် scale နည်းနည်းကြီးတဲ့အတွက်ပြီးရင် density ကိုနည်းနည်းလေး short လိုက်မယ်ဒီမှာ size ကတော့ထားလိုက်ပါနောက်တစ်ခုဒီမှာကြည့်အောင်နော်ကျွန်တော် click တစ်ချက်ချလိုက်မယ်ဆိုရင်အပင်တွေစပေါက်လာလိမ့်မယ်โอเคဒီမှာအပင်ပေါက်လာပြီဒီမှာ click ချလိုက်ပြီးတော့ဆွဲလိုက်တာနဲ့အပင်တွေကပေါက်လာပြီနော်โอเคဆိုဒီမှာထပ်ပြီးချလိုက်မယ်အပင်တွေပေါက်လာအရန်များတယ်နော် density အရန်များတယ်နောက်ဒီချိန်မှာ real time ခဏ off လုပ်ထားလိုက်မယ် okay real time off လုပ်ထားလိုက်မယ်ဘာကြောင့်လဲဆိုတော့ဒီကျွန်တော်ရဲ့အပင်တွေထဲမှာ dynamic အပင်တွေပါတယ်လှုပ်နေတဲ့အတွက်ဆက်ကလေးလာပြီနော် okay ဒီလိုမျိုးတောင်တွေခုံးနေတဲ့နေရာတွေမှာပေါက်ချင်တယ်ဆိုရင်ဘာလုပ်ရမလဲဆိုတော့ဒီ align to terrain ပေါ့နော် align to terrain ဆိုတဲ့ဟာလေးကို on ပေးရမယ် on ပေးပြီးတော့မှထပ်ပေါက်ကြည့်အောင်ဆိုတော့ဒါဆိုရင်ဘာဖြစ်လာလဲဆိုတော့သူဒီ automatically ဒီဘက်မှာအပင်တွေဒီထဲမှာထွက်တော့ပဲနဲ့အပင်မြေကြီးရဲ့ပေါ့နော်စောင်းနေဆိုရင်အဲ့စောင်းတဲ့အတိုင်းသူကထပ်ပြီးတော့ထွက်လာမယ် okay so right click ကျွန်တော်နှိပ်လိုက်မယ် i function နဲ့ထွက်လိုက်မယ် okay so ဒီလိုပုံစံလုပ်ခြင်းအပြင် brush လေးပုတ်ယုံနဲ့ဒီကျွန်တော်တို့ရဲ့အပင် site ချင်တဲ့ area တွေကိုလိုက်ပြီးတော့ brush နဲ့တွားပြီးပုတ်လို့ရမယ်အပင်လေးထွက်လာအောင်လုပ်လို့ရမယ် okay အဲ့ဆိုရင်ဆက်လက်ပြန်မှတ်မယ်နော်ဆက်လက်ပြန်မှတ်အောင်နည်းနည်း edit လုပ်မယ်အပင်တွေကများနေတယ်ဆိုတော့ဆက်လက်မှတ်မယ်ဆက်လက်မှတ်ပြီး brush history ဆိုတာပါမယ်အဲ့တော့နည်းနည်းဖြတ်ရအောင်အဲ့တော့ဒီမှာ eraser tool ကိုယူမယ်ဆက်လက်မှတ်မယ်အဲ့တော့ဒီအကုန်လုံးမှတ်ထားတဲ့ကောင်တွေပဲအဲ့တော့ eraser tool နည်းနည်းထပ်ပြီးကြီးယူလိုက်မယ် okay ပြီးပြီဆိုရင်ပိတ်လိုက်မယ်ဒီနေရာတစ်ချက် click တစ်ချက်ချလိုက်တယ်ဟိုဘက်နေရာ click တစ်ချက်ချလိုက်တယ်ဆိုတော့ဒီလိုပုံစံလုပ်ခြင်းအပြင်ဘလို့အပင်တွေကို brush လေးနဲ့ထည့်မလဲပြန်ဖြတ်မလဲဆိုတာကိုရသွားပြီ okay so right click နှိပ်မယ် i function ထွက်ခြင်းလဲဆိုရင်ဟုတ်ပြီနော်ဆိုတော့ဒါကကျွန်တော်တို့ brush history ကနေတွားပြီးတော့လုပ်တဲ့သဘောပေါ့brush history မှာကျွန်တော် brush history နောက်ထပ်တစ်ခုထပ်ပြီးတော့အခုလောလောဆယ် brush history 1ပဲရှိသေးတယ်နောက်ထပ် brush ထပ်လုပ်မယ်အဲ့တော့ဒီခါလေးကိုကျွန်တော်မထည့်တော့ဘူးဒါတွေကိုပြန်ဖြုတ်မယ်နော်ဒါတွေကိုမလိုချင်တော့ပဲねအပင်သေးသေးလေးလိုက်ထည့်ရအောင်နော်နေ့ okay maybe 3မျိုးထည့်မယ် radius ကဒီလောက်ပဲနည်းနည်းလေးထပ်ရှော့မယ် size လေးရှော့မယ် density လေးရှော့မယ်နောက် align to terrain ဆိုတာ on ထားခဲ့ပြီးဆိုရင်နောက်တစ်ခုထပ်ထည့်ကြည့်အောင်
ဒီမှာအပင်လိုက်ပြီးတော့တေးလေးပေါက်မယ် brush ဆွဲလိုက်တာနဲ့လိုက်ပြီးတော့အဲ့ brush သွားတဲ့နေရာကိုလိုက်ပြီးတော့ပေါက်မယ် okay ဆိုတော့ဒါဆိုရင်ဒီမှာကျွန်တော်ရဲ့ okay ဒါလောက်ဆိုရင်ရပြီအဲ့တော့ right click နှိပ်လိုက်မယ်နောက်တစ်ခုသူ့ကို select မှတ်မယ် select မှတ်တယ်ဆိုတော့ဒီမှာ brush history number 2ဖြစ်လာပြီဟုတ်ပြီနော် brush history number 2ရောက်လာပြီဆိုတော့ ਨੇ သူကသူ့ကိုကြည့်တည်တန်းထပ်ဖြတ်လို့ရမယ်အဲ့တော့ eraser 2ကိုယူမယ်ကိုမလို့ခြင်းတဲ့နေရာလေးထပ်ဖြတ်ဖို့ okay ဆိုတော့ဒီလိုလုပ်ခြင်းအပြင် brush history ကနေတွားပြီးတော့လုပ်လို့ရမယ် okay ဆိုတော့ဒီနေရာမှာ brush history အကြောင်းကိုနည်းနည်းလေးပြောပြရမယ် brush history မှာဆိုပါစို့ကျွန်တော်တို့ကအများကြီးအပင်တွေကိုခဏခဏပေါက်လိုက်တယ်အဲ့တော့ brush history 1 2 3 4 5အများကြီး multiple brush record တွေရှိနေခဲ့မယ်ဆိုရင်သူကconfuse မဖြစ်အောင်ဘာလုပ်ပြီးလို့ရလဲဆိုတော့သူက merge automatically merge လုပ်ပေးတယ်အဲ့တော့ဘယ်လိုမျိုးပြောဆိုရင်သူက if multiple brush records have the same vegetation combination they will be merged into one automatically so ဘာလို့ပထမဆုံး brush history 1မှာဒီ6မျိုးဆိုရင်နောက်တစ်ခု2မှာဒီ3မျိုးအဲ့တော့ကျွန်တော်ကနောက်တစ်ခု number 3ပေါ့နော် brush history 3မှာနောက်တစ်ခုထပ်ပြီးတော့ brush နဲ့သွားပြီးတော့ဒီစောစောအကောင်တွေပေါ့နော် A B C D ဒီအပင်လေးတွေကိုထပ်ပြီးတော့ပုတ်ခဲ့မယ်နောက်ပြီးတော့ထပ်ပြီးတော့ပွင့်မယ်ဆိုရင်ပေါ့နော်ဒါလေးကိုကျွန်တော်ပြန်ဖြုတ်မယ်ဒါလေးကိုဖြုတ်မယ်ဒါလေးကိုထပ်ထည့်မယ်နောက်တစ်ခုကပဲပင်လဲဒီရတင်တယ် okay နော်ဒီမှာဆိုရင်6ပင်ပြည့်သွားအဲ့တော့ဒီမှာအဲ့6ပင်ကိုပြန်ပြီးတော့ပေါက်မယ်ဆိုရင်okay ဆိုတော့ဒါဆိုရင်မဖြစ်သွားလဲဆိုတော့နောက်ထပ် brush history တခုထိုက်လာမလားကြည့်အောင် right click ထပ်နှိပ်လိုက်မယ် function ကထွက်လိုက်ပြီဆိုတော့ဒီကောင်ကို select မှတ်လိုက်မယ်အဲ့တော့ဒီမှာကြည့်အောင်နော်ပုံမှန်ဆိုရင် brush history ဒီဒါနံပါတ်3ခုမြောက်ထည့်လိုက်တဲ့အခါမှာ brush history number 3ဆိုပြီးပေါ်မလာပဲနဲ့သူဒီဘာဖြစ်လဲဆိုပထမအမျိုးအစား1 2 3 4 5 6အပင်6မျိုးနဲ့အမျိုးအစားတူတာဖြစ်တဲ့အတွက်သူတို့ကဒီ layer တွေကိုပေါင်းထည့်ပေးလိုက်တယ် merge လုပ်ပေးလိုက်တဲ့သဘောပဲဟုတ်ပြီနော်အဲ့ဒီအတွက်သူတို့မှာကျွန်တော်တို့ brush history တွေကိုအများကြီးလိုက်ပြီးတော့ခေါင်းစားပြီးသွားကြည့်စရာမလိုတော့ okay နော်ဆိုတော့ဒီလိုပုံစံနဲ့သူတို့ရဲ့ D5 ကသူတို့ကျွန်တော်တို့ brush history တွေအများကြီးမဖြစ်အောင်auto တွားပြီးတော့လုပ်ပေးထားလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော် history ကိုပေါ့နော် brush history ကို right click နှိပ်လိုက်မယ်ပြီးရင် show ဆိုတာပါတယ်ဒီမှာ show ဆိုတာဒီကမျက်လုံးဖွင့်လိုက်တဲ့သဘောပဲဟုတ်ပြီနော်မျက်လုံးဖွင့်ပိတ်လုပ်တဲ့ဟာ show လို့ခေါ်တယ်နောက်တစ်ခုက apply to brush ဆိုတာပါမယ်ဆိုတော့နောက်တစ်ခုဒီ setting ဒီအပင်တွေအတိုင်းပဲထပ်ပြီးအပင်ပေါက်ချင်တယ်ဆိုရင် apply to brush နှိပ်လိုက်အဲဆိုရင် icon အပင်တွေ6မျိုးအတိုင်းပြန်ပါလာလိမ့်မယ်ဟုတ်ပြီနော်ဆိုတော့ okay ဒါက apply to brush အဲ့တော့နောက်တစ်ခု apply to eraser ဒါဆိုရင်ဖြတ်ချင်လိုက်ဖြတ်နောက်တစ်ခု rename လုပ်လို့ရတယ်နောက်တစ်ခုကဒါကြီးကို delete နှိပ်ပလိုက်ချင်လည်းရတယ် delete နှိပ်လိုက်ရင်တော့ဒီပင်တွေလုံးဝပျောက်သွားမှာဟုတ်ပြီနော်အဲ့လိုလုပ်ချင်အပြင်ဒါလေးတွေကိုနာမည်တွေပြန်ပြောင်းလို့ရတယ် rename လုပ်လို့ရတယ်delete လုပ်လို့ရတယ် okay ဆိုတော့ဒါဆိုရင်ဒါကဒီ brush အကြောင်းကရပြီနောက်တစ်ခုသွားရအောင်ဒီမှာကြည့်ရအောင်နောက်တစ်ခု scatter ကိုသွားမယ် scatter မှာ scatter ဘာတွေဖြည့်မလဲပေါ့သူက one click နော် click တစ်ခုတည်းလုပ်လိုက်တာနဲ့သွားပြီးတော့အကုန်လုံးပြည့်သွားတဲ့သဘောပေါ့နော်သူ့ကိုသွားပြီးတော့တစ်ချက်နှိပ်မယ်โอเคနှစ်ခုယူလိုက်မယ်ပြီးပြီဆိုတာနဲ့ select မှတ်ထားပြီးပြီဆိုတာနဲ့ဒီဟာလေးကိုဒီမှာစေးပုံးလေးပုံစံပြတယ်အဲ့ဟာလေးကိုကလေးတစ်ချက်နှိပ်လိုက်တာနဲ့ fade လုပ်လိုက်တဲ့သဘောပဲဟုတ်ပြီနော်ဆိုတော့ဒီမှာ scatter ဖြစ်လိုက်တယ်အဲ့တော့ရွေးထားတဲ့အရာနှစ်ခုကိုဒီမှာသွားပြီးတော့သူက randomly သွားပြီးတော့ scatter လုပ်လိုက်မယ်ဟုတ်ပြီနော် randomly သွားပြီး scatter လုပ်အဲ့တော့ဒီဟာ scatter function ဒီဘာကိုပြောချင်တာလဲဆိုရင်ကျွန်တော်ဒါခဏပြန်ဖြတ်လိုက်မယ် right click delete
okay scatter function ကဘာနဲ့တူလဲဆိုရင် brush ဟုတ်ပြီနော် brush အမျိုးအစားမှာ brush ရဲ့ size ကို maximum အထိတင်လိုက်ရင်သူဒီ scatter ဖြစ်သွားပြီဟုတ်ပြီနော်တွေ့လား value လေးကိုကြည့်လိုက် maximum ဖြစ်တဲ့အချိန်မှာသူဒီ scatter ဖြစ်သွားပြီဟုတ်ပြီနော်ဒီမှာ brush ယူလိုက်မယ် brush ရဲ့ size ကို short လိုက်တာနဲ့သူကပါရိုးရိုး brush ပဲဖြစ်သွားပြီဒီနေရာမှာ brush ကို value မြင်လိုက်တာနဲ့သူဒီ scatter ဖြစ်သွားပြီဟုတ်ပြီနော်နောက်တစ်ခေါက်ထပ်နှိပ်လို့ရသေးတယ်ထပ်နှိပ်တယ်ထပ်ပြီးတော့ auto ထပ်ပြီးတော့လိုတဲ့နေရာတွေလိုက်ဖြည့်သွားလိမ့်မယ် okay ဆိုတော့ဒါက scatter ကဒါပဲရိုးရိုးရှင်းရှင်းပဲဟုတ်ပြီနော်ပြန်ပြင်ခြင်းလဲဆိုရင်ဒီမှာ brush history ပါတယ်ပြန်ပြီးတော့ကိုယ့်အကူပြန်ပြင်ဆက်ခြင်းနဲ့ဖြတ်ခြင်းဖြတ်လို့ရတယ် okay ဒါက scatter အကြောင်းပေါ့နောက်တစ်ခု path အဲ့တော့ဒီဟာလေးကိုဖြတ်လိုက်မယ်နော်plane များကြီးကိုတစ်ခုလုံးကိုဖြတ်လိုက်မယ်ဆိုရင် delete နှိပ်လိုက်တယ်ဆိုရင်စောစောထည့်ထားတဲ့အပင်ပျောက်သွားမယ်အဲ့လိုမှမဟုတ်ဘဲနဲ့အပင်ကြီးပဲတည်တံ့ပျောက်ခြင်းနဲ့ဆိုရင်เนาะဒီကနေ right click delete ဟုတ်ပြီเนาะဆိုတော့ဒါလေးကိုလည်းသိထားဖို့လိုရမယ်ဆိုတော့နောက်တစ်ခုသွားရအောင် path အကြောင်းသွားမယ်เนาะအဲ့တော့အပင်လေးရဲ့ပတ်လမ်းကြောင်းပေါ့ပတ်လမ်းကြောင်းကျွန်တော်နည်းနည်းလေး view လိုက်တယ်ပြီးရင်ပတ်လမ်းကြောင်းပြီးမှကျွန်တော်အပင်အသေးမထည့်ဘဲနဲ့အပင်အကြီးရွက်ထည့်အောင်1 3 4 5 6ခုထည့်လိုက်မယ်ပြီးပြီဆိုရင်လိုက်ပြီးတော့ပတ်ဆိုတဲ့အတိုင်းပဲလမ်းကြောင်းရွေးလိုက်မယ်ဟုတ်ပြီဒီမှာလိုက်ပြီးတော့ကျွန်တော်ပတ်လမ်းကြောင်းကိုလိုက်ပြီးတော့လိုချင်တဲ့ပုံစံအတိုင်းလိုက်ပြီးတော့ချလိုက်မယ်နော် okay ပြီးရင် right click နှိပ်လိုက်မယ်ဒီကနေ done ဆိုနှိပ်လိုက်မယ်ဟုတ်ပြီဆိုတော့ဒီဟာလဲစောစောကလူတွေဆွဲတဲ့ပုံစံမျိုးပဲလူတွေဆွဲတဲ့ပုံစံမျိုးလိုပဲကြာလာလိမ့်မယ် okay ဆိုတော့ဒီမှာကြည့်အောင်ပတ်လမ်းကြောင်းမှာမဖြစ်နေလဲဆိုတော့သူဒီ6အပင်6မျိုးပဲ maximum ထည့်လို့ရမှာဖြစ်တဲ့အတွက် model 6ခုဒီမှာပြရမယ်နောက်တစ်ခု alignment က auto ဆိုတာပါတယ် fix ဆိုတာပါတယ်အဲ့တော့ alignment အဲ့တော့ဒီနေရာမှာပုံမှန်ကျွန်တော် auto ထားလိုက်ရင်အဆင်ပြေတယ်နောက်တစ်ခု number ဒီမှာဘယ်နှခုပါခြင်းလဲဆိုတော့ number ကအိမ်မှာများပါခြင်းဆိုရင် number ကိုများရိုက်ထည့်ပေးလိုက်အဲ့တော့ဒီ slide bar မှာတော့ maximum က100ပဲပါတယ်တကယ်လို့ကိုယ်အနေနဲ့ထပ်ပြီးတော့များထည့်ခြင်းလဲဆိုရင်ဒီကနေ200ဆိုပြီးရိုက်ထည့်လို့လည်းရတယ်ဟုတ်ပြီနော်အဲ့တော့များထပ်ပါခြင်းလဲဆိုရင်400ဆိုရိုက်ထည့်လို့ရတယ်ဟုတ်ပြီနော်ဆိုတော့ဒီလို number ရိုက်ထည့်ပြီးတော့လုပ်လို့ရမယ် okay ဆိုတော့ဒီမှာကြည့်အောင်တွေ့ပြီနော်အပင်တွေကဘာဖြစ်နေလဲဆိုတော့လေပေါ်မှာပြန်နေတယ်နော်ဒီပေါ်မှာပြန်နေအပင်ကဒီလိုမျိုးအခုံးအတွန့်တွေဒီ terrain တွေပေါ့နော်အဲ့ဒါမျိုးအတွန့်တက်တွေတောင်ကုန်းတွေခြိုက်ခွက်တွေပါလာပြီဆိုရင်သူကပုံမှန်ဒီကပါလာတဲ့ path တီကောင်းအလုံးမလုပ်အဲ့ကျွန်တော်ဘယ်လိုလုပ်မလဲဆိုရင်ကျွန်တော်ဒီဟာကို drop ကို on ကြည့်အောင်ဟုတ်ပြီနော်ဒါဆိုရင်ပိုရှင်းသွားပြီ drop ရဲ့အလုပ်ဒီအရန်အရေးကြီးလာပြီဒီနေရာမှာ drop ဖြစ်လိုက်တဲ့အတွက်သူတို့ဒီသူ့ရဲ့အနည်းဆုံး surface ကိုတွားပြီးတော့ drop လုပ်မယ်ဟုတ်ပြီနော်အဲ့တော့သူနဲ့အနည်းဆုံး surface ကြီးဘာဖြစ်နေလဲဆိုတော့ဒီဟာမြေကြီးဝင်အဲ့ဒီအတွက်အားလုံးဒီဘာဖြစ်သွားလဲအကုန်လုံးအဆင်ပြေသွားပြီအဲ့လိုမျိုး drop function ကိုမအုံဆိုရင်အားလုံးကမြေကြီးထဲမှာရောက်နေရလည်းရှိတယ်လေပေါ်ပြန်နေရလည်းရှိလိမ့်မယ်ဟုတ်ပြီနော်ဆိုတော့အဲ့လို function အဲ့လိုနေရာမျိုးမှာဆိုရင်ကျွန်တော် drop ဆိုတဲ့ function လေးကအရင်အသုံးဝင်လာပြီ okay ဒါရပြီးပြီဆိုတော့မှကိုကပြင်ပြီးတော့ပြင်ချင်တာကိုပြင်ရအောင်အဲ့တော့ပြင်ကြည့်ရအောင် number ကတော့တီးခဲ့ပြီ400เนาะကိုလိုချင်ထပ်ထည့်ရိုက်ထည့်လို့ရသေးတယ်နောက်တစ်ခုပါသေးလို့ဆိုရင် direction ကဘယ်လိုလှည့်မလဲဟာလားဘယ်လိုလှည့်မလဲဆိုတဲ့ဟာကိုပြောတာအဲ့တော့ direction ကိုတင်လေဒီဘက်ကိုလှည့်လေအပင်တွေမှာတော့ဒါမသိတာဟုတ်ပြီနော်အပင်တွေမှာမသိတာဟုတ်ဒါပေမဲ့ကိုက random လေးလိုချင်နေဆိုရင် direction နည်းနည်းလေးထည့်ပေးထားလိုက်နောက်တစ်ခု random direction ရှိရเนาะ random direction ဆိုတာကဒါ randomly လေမှာတချို့အပင်တွေက5 degree လဲမယ်တချို့ပင်တွေက30 degree လဲမယ်အဲ့ပုံစံမျိုးနဲ့လဲမယ်အဲ့တော့ကိုယ်အနေနဲ့လည်းဒီ random direction ဆိုတာကိုကျွန်တော်တို့1လောက်မှာထားပြီးရင်အဆင်ပြေဆုံးပဲဟုတ်ပြီနော်နောက်တစ်ခု random spacing အခုလောလောကြည့်အောင်အခုဒီတပင်ရယ်အားလုံးဒီ distance ကအတူတူပဲเนาะတစ်ခုနဲ့တစ်ခုအကွာဝေးတာအတူတူပဲဖြစ်နေတယ်အဲ့တော့
ပုံစံကွက်ချပြီးတော့လိုက်စိုက်ထားတဲ့ပုံစံဖြစ်နေအောင်ဆိုတော့တကယ် nature မှာအဲ့လိုမဟုတ်ဘူးဆိုတဲ့အတွက်ကျွန်တော်တို့ random spacing ကိုလည်း on ပေးမှုလိုရမယ်ဟုတ်ပြီနော်အဲ့ဒါမှတွေ့လား random spacing ထားရတဲ့တပင်နဲ့တပင်ဒီနီးချင်းနီးမယ်နောက်တစ်ခေါက်ကြာရင်ဝေးချင်းနဲ့ဝေးသွားမယ်ဟုတ်ပြီနော်ဆိုတော့ဒါမှသာလျှင်ကျွန်တော်တို့ကသူ့ကို random spacing မှာအဆင်ပြေမယ်ပေါ့ okay ဆိုတော့ဒီလိုမျိုးလေးတွေကကြတော့ပတ်နဲ့သွားမှအဆင်ပြေတယ်ခုနက brush နဲ့သွားပြီးတော့လုပ်လိုက်တဲ့ခါကျရင်ထိန်းချုပ်ဖို့ကနည်းနည်းခက်သွားပြီเนาะအဲ့ခါကျရင်เนาะဒီပတ်လမ်းကြောင်းကပို့ပြီးတော့ playful ပို့ဖြစ်တယ်เนาะဟိုဟာကဖြတ်မလားဒါမှမဟုတ်ရင်ပေါင်းမလားဒါတော့ပဲရတယ်ဒီပတ်လမ်းကြောင်းမှာတော့ပို့ပြီးတော့ function ကပို့ပြီးတော့ထိန်းချုပ်ရတာပို့လွယ်လာပြီokay ဆိုတော့နောက်တစ်ခုသွားရအောင်เนาะ random offset offset ဆိုတာကသူ့ရဲ့ကျွန်တော်ဆွဲလိုက်တဲ့ပတ်လမ်းကြောင်းရဲ့เนาะကျွန်တော်ဆွဲလိုက်တဲ့ပတ်လမ်းကြောင်းရဲ့ center point ကိုယူပြီးတော့ဟိုဘက်ဒီဘက်လေးနည်းနည်း move လုပ်တာအခုဆိုရင်ကြည့်အောင်ဒီမှာဆိုရင်ပတ်လမ်းကြောင်းပေါ်မှာတညီလေးရှိနေတယ်เนาะတညီလေးအဲ့လိုမျိုးမဖြစ်ရအောင်ဘာလုပ်ရမလဲဆိုရင် random offset ကို on လိုက်တာ ਨੇ ဟိုဒီမှာ random offset ကို on လိုက်မယ်เนาะဒီမှာဒါကမီတာနဲ့ပြတဲ့အတွက်ကျွန်တော်တို့50လောက်ထားကြည့်ရအောင် okay ဆိုတော့ခဏလေးစောင့်မယ် okay ဒီမှာ50 random သွားပြီးတော့50လဲသွားထားလိုက်တော့တော်တော်ကြီးကိုကျဲသွားတယ်ပေါ့နော်ကျဲသွားတယ်ဆိုနည်းနည်းအဆင်မပြေဘူးအဲ့တော့ maybe ကျွန်တော်က5လောက်ထားကြည့်ရအောင် okay 5လောက်ဆိုရင်အခုဒီမှာမြင်ရပြီနော်ဒီကစောစောလို့တပြေးညီတယ်မဟုတ်တော့ပဲနဲ့တပင်က over ကိုသွားရတယ်နောက်တစ်ခုဒီဘက်ကအတွင်းဝင်လိုက်အပြင်ဝင်ထွက်လိုက်တယ်ပေါ့နော်အဲ့တော့ဒီလောက်လေး maybe 10 meter လောက်ဆိုရင်အဆင်ပြေမလား okay 10လောက်ဆိုရင်ပိုအဆင်ပြေသွားပြီနော်အဲဆိုရင်ပို့ပြီးတော့ realistic ပို့ပြီးတဘာဝကျသွားပြီဆိုဒီနေရာမှာအောက်ကဟာတော်တော်လေးကြီးနေကျွန်တော်နည်းနည်းလေး material pick ကောက်လိုက်မယ်ပြီးရင်သူ့ရဲ့ size ကို150လောက်ထားလိုက်မယ် okay alright ဒါရပြီဆိုရင် size ကိုတွားရအောင် size က default မှာ1ပါတယ်เนาะသူရဲ့အနေထားသဘောကကြတော့သူဒီ1မှာ original အပင်ရဲ့အရွယ်အစားတိုင်းရှိမယ်ဆိုတဲ့ဘောအဲ့လိုမဟုတ်ဘဲနဲ့ကိုက size လေးတွေသေးလေးတွေကွာခြင်းနဲ့ဆိုရင်မလုပ်ပြီးလို့ရဆို short လို့ရတယ် short မယ်ဆိုရင်သူဒီဘယ်လောက်ထိ short လို့ရဆို 0.1 အထိ short လို့ရတယ်ဒါကတော့တကယ် real world scale နဲ့မကိုက်တော့ဘူးပေါ့နော် 0.1 ထိသွား short မယ်ဆိုရင်အဲ့ခါမှာဘာလုပ်ရလဲဆိုတော့1 the original size အဲ့တော့သူ့ထက်ပါထက်ကြီးလို့ရသေးတယ်ဘယ်လောက်ထိကြီးလို့ရဆိုရင် maximum 2 အထိကြီးလို့ရတယ် okay ဆိုတော့2ဒီသူ့ရဲ့ maximum size ဖြစ်တယ် okay ဆိုဒီမှာ random size ဆိုတာလာပြီအဲ့ random size ကဒီမှာအပင်နဲ့တပင်ဒီပင်နဲ့ဒီပင်ကြီးကအရွယ်စားတူနေတယ်အစင်မပြေဘူးပေါ့နော်အဲ့တော့အဲ့ခါမျိုးမှာဆိုရင် random ဖြစ်အောင်ကျွန်တော်တို့ဘာလုပ်လိုက်မလဲဆိုရင်တွေ့လားကြီးတဲ့ပင်ကကြီးမယ်သေးသွားတဲ့ပင်ကသေးသွားမယ် okay အဲ့တော့ random size ကိုလည်း1ပဲထားလိုက်မယ်နော်အဲ့ဆိုရင်ပို့ပြီးတော့တဘာဝကျသွားမယ်အဲ့တော့ generally ဘယ်လိုတွက်လို့ရမလဲဒီ function ကိုသုံးမယ်ဆိုရင်ကျွန်တော် random direction တို့နော် random direction တို့နောက် random spacing တို့နောက်တစ်ခုက random size ပေါ့အဲ့ဒါမျိုးလေးတွေကို1ထားပေးရမယ်နော် random offset ကတော့5သို့မဟုတ်10 meter လောက်ဆိုရင်အဆင်ပြေတယ် okay ဆိုတော့ဒီလိုလုပ်ချင်အားဖြင့်ဒီကိုရီရဲ့ terrain ပေါ့နော်အဲ့ဟာတွေဒီလိုတောင်နေဘာညာရှိခဲ့လို့ရှိရင်ဒီကိုရဲ့အပင်လေးတွေကိုသွားပြီးတော့ကောင်းကောင်းမွန် scatter သွားပြီးတော့လုပ်လို့ရတယ်ထိန်းချုပ်လို့ရမယ် okay နော်ဆိုတော့ဒီလောက်ဆိုရင်သူမှာပါတဲ့ detail parameters တွေကလုံလောက်ပြီ okay ဒီလိုလုပ်ချင်အပြင်ဒီကျွန်တော်တို့ forest တွေနော်ကိုရဲ့ဒီ scene ထဲမှာသွားပြီးတော့ essay ခဏလေးအတွင်းမှာ brush လေးပို့လိုက်ရုံနဲ့ trees တွေ nature ကိုကျွန်တော်ကောင်းကောင်းဖန်တီးလို့ရသွားပြီ okay ဒီနေရာမှာကားတွေလူတွေရှောက်ထည့်ကြည့်အောင်နည်းနည်းလောက်ပတ်လမ်းကြောင်းဆွဲပေးလိုက်မယ် okay ဒီမှာကြည့်အောင်နော်မြေပြင်ကမတူဘူးဖြစ်နေဟုတ်ပြီနော်အဲ့တော့ဘာလို့လဲမလဲကျွန်တော်တို့အရင်ဆုံး right click done နှိပ်လိုက်မယ်ပြီးပြီဆိုတာ ਨੇ ဒီမှာသူ့ကို drop ဆိုတာလေးရှိတယ်ဟုတ်ပြီနော် okay drop မလုပ်ဘူးဆိုရင်ကျွန်တော်တို့ဘာဖြစ်သွားလဲဆိုတော့ခုနလိုလေးပေါ်မှာပြန်နေတတ်တယ်နော်အဲ့ဒါမျိုးမဖြစ်ရအောင်လို့ drop function ဒီနေရာမှာထင်ထင်ရှားရှားမြင်ရလာပြီ okay ဒါရပြီဆိုရင်ကျွန်တော် display မှာ real time online မယ်ဆိုတော့ဒါဆိုရင်ဒီမှာသူက slope ဆိုရင် slope အတိုင်းကားတွေဒီသွားလိမ့်မယ်
character မှာ sport and fitness ဆိုဒီကောင်လေးလိုက်ပြီးတော့ထည့်ကြည့်အောင်ဒီနေရာကနေပတ်လန်းကြောင်းထည့်မယ်ပြေးခိုင်းပြီဘယ်ကိုပြန်လှည့်လာမယ်ဒီပေတော့ကိုယ်ပြီးတော့ဝင်သွားမယ် okay so right click နှိပ်လိုက်မယ်ပြီးပြီဆိုရင် done နှိပ်လိုက်မယ်ဆိုတော့ဒီမှာ edit သွားလိုက်မယ်เนาะအဲ့တော့ဒီနေရာမှာကိုယ်ရဲ့ဟာလေးတွေကိုဘာလုပ်လိုက်မလဲဆိုတော့ vertex တွေကို select မှတ်လိုက်မယ် point တွေကို right click ပြီးရင်curve လုပ်ကြည့်အောင် okay curve ဟုတ်ပြီရသွားပြီအော်ဒီကောင်းလေးမှာဆိုရင်လည်းဘာဖြစ်မလဲဆိုရင်ဒီမှာဒီဘောပြန်နေတာရှိတယ်အပြင်ထဲကိုအောက်ထဲကိုရောက်သွားတာရှိတယ်အဲ့တော့သူတို့လည်းဘာလုပ်ပြရမလဲဆိုရင် drop ဆိုတာလေး on ပေးမှရမယ်ဟုတ်ပြီနော် drop on ဆိုရင်ဒီမှာမြေကြီးထဲကိုဝင်နေတယ်အဲ့တော့သူတို့ကို drop ဆိုတာလေးကို on ပေးလိုက်မယ်အဲ့ဒါဆိုရင်သူတို့ဒီကောင်းကောင်းပြေးကုန်ပြီ okay ဆိုတော့ဒီလိုပုံစံနဲ့ကျွန်တော်တို့ဒီကိုလိုချင်တဲ့အနေထားလေးတွေကိုရအောင်ဖန်တီးလို့ရပြီ okay ဒီနေရာမှာကျွန်တော် function လေးနောက်တစ်ခုထပ်ပြောပြမယ်အဲ့ဒါဘာလဲဆိုတော့ဒီလိုမျိုးအပင်တွေကဆိုပါစို့ကိုက accidentally အပေါ် move လုပ်လိုက်လို့ပဲဖြစ်ဖြစ်ဒါမှမဟုတ်ရင်လည်း system error ကြောင့်ပဲဖြစ်ဖြစ်ပေါ့နော်ဒီလိုမျိုးတစ်ခုခုဒါအပင်မှမဟုတ်ပေါ့နော်ဒါအပင်နဲ့လောလောဆယ်ပြလိုက်တာအပင်မှမဟုတ်ဘူးကျန်တဲ့ object တွေဆိုရင်လည်းဒီ function ကိုသုံးလို့ရတယ်အဲ့ဘာလဲဆိုဒီ object ကို select မှတ်လိုက်ပါ select မှတ်ပြီးရင် right click နှိပ်လိုက်မယ် right click နှိပ်ပြီးဒီမှာ function နှစ်ခုပါတယ် drop function ပေါ့နော် version 2.4 မှာအသစ်ထည့်ပေးတဲ့ function ဖြစ်တယ် drop vertically ဆိုရှိတယ်နောက်တစ်ခုက drop along the terrain ဆိုရှိတယ်ဆိုတော့ဒီခါအခုဒီနေထားမှာကျွန်တော်ပထမဆုံး drop vertically ဆိုတဲ့ဟာကိုလုပ်ပြမယ်ဆိုတော့ drop vertically ဆိုတော့လုပ်လိုက်တယ်အဲ့လိုလုပ်လိုက်တာ ਨੇ သူ့ရဲ့ nearest surface ကိုတွားပြီးတော့ attach တွားပြီးတော့ဖြစ်လိမ့်မယ်ဟုတ်ပြီနော်အဲ့တော့ဒီနေရာမှာတက်တွားပြီးတော့ base ကိုထိပြီလားမထိသေးဘူးလားတွားကြည့်စရာမလိုတော့ဟုတ်ပြီနော်ဒီလိုလုပ်ချင်အပြင်ဒီလိုတက် asset pan နဲ့ဒီတစ်ခုချင်းစီထည့်ထားတဲ့အရာဝတ္ထုတွေသို့မဟုတ် something ကို import လုပ်လိုက်တဲ့အရာတွေကိုဒီလိုပုံစံမျိုးနဲ့အရာဝတ္ထုတွေကိုကျွန်တော်တို့မြန်ဆန်သူနဲ့အနည်းဆုံး surface တစ်ခုကိုတွားပြီးတော့ attach ပေါ့နော်တွားပြီးတော့လုပ် alright အဲ့တော့ဒီနေရာမှာပြောစရာတစ်ခုရှိလာမယ်ဆိုပါစို့ကျွန်တော်တို့မှာဒီလိုဒီ terrain ပေါ့နော်တောင်လေးဒါမှမဟုတ် something ဒီလို slope ရှိနေတဲ့ surface တစ်ခုပေါ်ကိုကြာကျင်နေဆိုရင် drop vertically ဒီအကောင်းအလုံးမဖြစ်တော့ဘူးပေါ့တစ်ခါတလေမှာပြီးရင် right click along drop along the terrain ဆိုရအောင်နှိပ်လိုက်မယ် alright ဒါဆိုရင်ဒါအပင်ကဒီကျွန်တော်တို့ terrain နဲ့တွားပြီးတော့ဒီ perpendicular ဆန်ပေါ့နော်90 degree ဒီ surface ကနေ rotate သူ auto လှည့်သွားလိမ့်မယ်ဟုတ်ပြီနော် right click နှိပ်လိုက်မယ်ပြီးရင် drop along the terrain ဆိုတော့နှိပ်လိုက်မယ် okay ဒါဆိုရင်ကျွန်တော်တို့သူတို့ဒီအပင်တွေဒီမှန်ကန်ပေါ့နော်ဒီ surface ကို perpendicular ကြနဲ့တွားပြီးတော့stick တွားကတ်မယ်ပေါ့ဒီ function ကဘယ်မှာအလုံးမဖြစ်ဘူးလဲဆိုရင်เนาะဒီပတ်လမ်းကြောင်းနဲ့ပေါ့နော် vegetation tool တွေနဲ့ brush to scatter ဒီလိုမျိုးနဲ့ဒီ path ဆိုတဲ့ထည့်ထားတဲ့ function အဲ့ဒီ object တွေအတွက်တော့ဒီ function ကအသုံးမဝင်ပါဘူးအလုံးမလုပ်ဘူးဆိုတဲ့ဘောပေါ့နော်အဲ့မဲ့ဒီ function မှာဆိုရင်တော့သူ့ right click နှိပ်လိုက်တော့ညာလဲ drop function မပါဘူးဘာကြောင့်လဲဆိုသူ့မှာကိုယ်တိုင်က drop ဆိုတဲ့ function ကဒီမှာ auto ပေးပြီးသားမို့လို့ဟုတ်ပြီနော်ဒါဆိုရင်အကြမ်းမြင် vegetation နဲ့ characters တွေရဲ့ animation path လမ်းကြောင်းတွေကောင်းမွန်ရသွားပြီ okay နော်နောက်မှအသေးစိတ်ထပ်ပြီး project လုပ်ရင်းနဲ့ပဲဖြစ်ဖြစ် something တစ်ခုခုမှာထပ်ပြီးတော့လိုအပ်တာရှိခဲ့ရင်ထပ်ပြောပြတော့မယ်ဟုတ်ပြီနော်ဆိုတော့လောက်ဆိုရင်လုံလောက်ပြီနောက်တစ်ပိုင်းမှာကျွန်တော်တို့ဘာကိုသွားမလဲဆိုရင် render အကြောင်းကိုသွားရမယ်နော်နောက်တစ်ပိုင်းမှာကျွန်တော် render အကြောင်းကိုသွားမယ် render ပြီးသွားပြီဆိုရင်တော့ဒီ D5 ထဲမှာလုပ်လို့ရတဲ့ function တွေအားလုံးဒီပါသည်အကုန်စုံတလောက်ဖြစ်သွားပြီဟုတ်ပြီနော်ပြီးရင်ကျွန်တော် setting တွေအကြောင်းနဲ့တချို့ဟာလေးတွေ preference လေးအကြောင်းလေးတွေ widget အကြောင်းလေးတွေပဲပြောရုံပဲကြံတော့မယ်ဟုတ်ပြီနော်ဆိုတော့အဲ့ဒါဆိုရင်ဒီဗီဒီယိုဒီလောက်မှပဲရပ်လိုက်မယ်နောက်တစ်ပိုင်းမှာပဲတွေ့ရအောင်တက်တာ